ဆိုတော့စာမျက်နှာ52ရဲ့နံပါတ်10ပေါ့နံပါတ်10မှာအထတတတနာဝိစရိတာနံဆိုတာတွေ့ပါလိမ့်မယ်အထကရှိတတကတရားဒါဆိုရင်အထတတဆိုရင်တရားရှိတဏဆိုတာကတော့လောဘပါပဲအဲ့ဒီလောဘသည်ဝိစရိတာနံလို့ပြောထားတဲ့အတွေ့အထုထုအပြားပြားအားဖြင့်ကျင်းလေတတ်သောလောဘတဏဖြစ်တဲ့အတွက်ကြောင့်ကျွန်တော်မှတ်ထားမှာတဏအစစ်တရားရှိဖြစ်ပါတယ်တဏဆိုတဲ့လောဘသည်အရေးအတွက်နေနဲ့တော့တပါးတည်းဖြစ်ပေမဲ့သူ့ရဲ့စက်စားနိုင်ရနေရာပေါင်းတဏအကျယ်အားဖြင့်ပြောရင်တရားရှိဖြစ်ပါတယ်တရားရှိခုရှိပါတယ်ဒါကိုကျွန်တော်တို့ကမှတ်ကြမယ်ဆိုရင်သူ့ကြရင်လေကျမတို့ကမှတ်တဲ့အခါတဏအစစ်တရားရှင်ဖက်ပုံပြောပါဆိုရင်ကျမတို့ဘယ်လိုဖတ်မလဲတဏသုံးဒံတိထာခံဒါဆိုရင်တဏသုံးဒံတိထာခံလို့ပြောတဲ့အတွက်တဏသုံးဒံဒီအရှိမပါခဲ့တယ်ကာမတဏဘဝတဏဝိဘဝအဲ့ဒီတဏသုံးခုတီးပါပြီးရင်အာဆိုတဲ့အတွက်အာယုံ6ပါအာယုံ6ပါးပေါ်မှာသူဒီလူချင်းတက်မဲ့တတ်တဲ့သဘောဆိုတော့အာယုံ6ပါးနဲ့မြောက်တော့3ကို6နဲ့မြောက်တော့18အာပြီးတဲ့အခါကာဆိုတဲ့အတွက်ကာလ3ပါးမနေ့ကပြောပြီးပါပြီအတေသစ္ဆုတ်ပန်အနာကကာလ3ပါးနဲ့ထပ်မြောက်တော့ခုန3 6 4 18တဏက3ခုအာဆိုတော့အာယုံက6ပါးဆိုတော့18အဲ့ဒီ18ကိုတခါကာလ3ပါးနဲ့မြောက်လိုက်တဲ့အခါကျတော့54လေအဲ့ဒါကိုတန်တန်နှစ်ပါးနဲ့ထပ်မြောက်လိုက်တော့တရားရှိအဲ့တော့မိမိတန်တန်မှာတဏဖြစ်နိုင်ရသည်54သူတစ်ပါးတန်တန်မှာ54ပေါက်လိုက်တော့တရားရှိအဲ့ဒါကိုကြပြလေးကွက်ကိုမှတ်ထားရင်တဏ3ဒံတိထာခံတိထာခံတိထာမပြန်ဘူးတိထာခံတိထာခံဆိုတာတိထားမယ်ပြီးတော့မှအာဆိုတဲ့အတွက်အာယုံ6ပါကာဆိုတဲ့အတွက်ကာလ3တန်ဆိုတဲ့အတွက်တန်ထန်အာကာတန်နှစ်မြောက်ဒီဘုတ်ကတော့တဏ3ခုသူ့ကိုထပ်ပြီးတော့ထက်ဆင့်ပွားပြီးမြောက်ရမှာအာယုံ6ပါကာလ3ပါတန်ထန်2ပါဒါကိုကိလေသာမှတ်နင်းနဲ့နည်းနည်းဒီကြပြရောတတ်ဒါကြောင့်ကျမတို့ကတဏှာကိုပြောတဲ့အခါတဏှာအစစ်တရားရှိဖြစ်ဤကိုမာရောက်ဖြစ်ဤကိုမာရောက်ဟုတ်ပြီနော်ပြီးရင်ကိလေသာ1500ကိုတွဲနည်းပြောပါဆိုရင်နာနိလက်ကိုတီကိတန်တန်နှင့်မြောက်1500ရောက်ဟုတ်ပြီနော်1500ရောက်ဆိုဒီတရားတွေအကုန်လုံးသည်ဟလာပယ်ရမယ်တရားဖြစ်တဲ့အတွက်ဒါဒီသမှုရိယဒီမှာထည့်ထားတယ်သမှုရိယသစ္စာတဲ့အနေနဲ့တော့လောဘကိုအဓိကယူသွားတာပေါ့နော်ဒါ ਉਹ ပဲစတုစတုတုမေဂေတုဆိုပြီးတော့ယထရဟံဆိုတဲ့အတွက်ထိုက်ပြီးအာလိယောဆိုတာပယ်တဲ့ခန္ဓာပြီးပြီဆိုရင်သမှုရိယသစ္စာဝဏ္ဏနာပနာမနိဋ္ဌိတံဆိုတဲ့အတိုင်းသမှုရိယသစ္စာကိုဖွင့်ရရှ िख ိုးခြင်းဒီပြီးပါပြီတဲ့ပြီးပြီဆိုရင်ဒီဘက်ကိုကူတော့မယ်နံပါတ်3သစ္စာနံပါတ်3သစ္စာကနိရောဓသစ္စာเนาะပါဠိလိုပြောရင်ရေးချမှာပါနိရောဓသစ္စာနိရောဓဆိုတာရယ်သစ္စာရယ်ဒီပေါင်းလိုက်တော့နိရောဓသစ္စာပေါ့နိရောဓဆိုတဲ့အဓိပ္ပာယ်ကချုပ်ငိမ့်တာပဲနိရောဓရဲ့အဓိပ္ပာယ်ကချုပ်ငိမ့်တယ်ဘာတွေချုပ်ငိမ့်လဲလို့မေးရင်တော့နိရောဓဆိုတဲ့နေရာမှာနိရောဓဆိုတာအဓိပ္ပာယ်ပြောရင်စင်ရဲ့ငိမ့်ခြင်းစင်ရဲ့ငိမ့်ခြင်းပေါ့နိရောဓရဲ့အဓိပ္ပာယ်ကစင်ရဲ့ငိမ့်ခြင်းစင်ရဲ့ငိမ့်နေဆိုတော့စင်ရဲတာတွေငိမ့်သွားတဲ့နေရာမှာစင်ရဲကြောင့်လည်းငိမ့်ရမယ်စင်ရဲခြင်းလည်းငိမ့်ရမယ်ဟုတ်ပါလားရှင်စင်ရဲကြောင့်တရားကဘာသစ္စာလဲသမှုရိယသစ္စာစင်ရဲခြင်းတရားကဒါဆိုရင်စင်ရဲကြောင့်ဆိုတဲ့အကြောင်းတရားကိုသာပယ်လိုက်နိုင်ရင်စင်ရဲခြင်းဒုက္ခတွေလည်းမရှိတော့ဘူးဒါ ਉਹ ပဲစင်ရဲကြောင့်သမှုရိယသစ္စာရဲ့စင်ရဲ့ခြင်းဒုက္ခသစ္စာတွေချုပ်ငိမ့်တဲ့သဘောကိုပဲစင်ရဲ့ငိမ့်ခြင်းလို့တောင်းတယ်။စင်ရဲ့ငိမ့်ကြောင်းမဟုတ်ဘူးနော်။စင်ရဲ့ငိမ့်ခြင်းစင်ရဲ့ငိမ့်ခြင်းအမှန်သဘော။ဒါကြောင့်និရောဓကစင်ရဲ့ငိမ့်ခြင်းသစ္စာကအမှန်သဘော။ဒါဆိုရင်စင်ရဲ့ငိမ့်ခြင်းအမှန်သဘောသည်និရောဓသစ္စာ။စင်ရဲ့ငိမ့်တဲ့အမှန်သဘောသည်ဘာတွေငိမ့်တယ်လဲဆိုရင်စင်ရဲ့ကြောင့်သမှုရိယသစ္စာလည်းငိမ့်ပါတယ်
sin ye ji dukkha tissa le ngain ma de so tissa na pa ngain jin di nirodha tissa le sin ye jin ye sin ye chang ye sin ye jin ye ngain twa ra wo sin ye ngain jin lo thong ma le pyan pyo ba me sin ye chang le ngain ma me sin ye jin le ngain ma me sin ye da mhan da mya a chang yo a chu yo ngain na ko sin ye ngain jin lo thong ma le အဲ့ဒီစိရဲ့ငြိမ်းချင်းအမှန်သဘောသည်ဘယ်အောင်တရေကိုကောက်ပြပါဆိုနိဗ္ဗာန်ကိုကောက်ရပါတယ်။အဲကြောင့်နိရောဓသစ္စာရကောက်ယူရမယ့်တရားကိုပြောပါဆိုရင်နိဗ္ဗာန်နိဗ္ဗာန်ဆိုတဲ့နေရာမှာနိဗ္ဗာန်ဆိုသည်မှာကျွန်တော်တို့တက်ခဲ့ရတယ်။နိဗ္ဗာန်ဆိုတဲ့စကားလုံးသည်နိဝါဏဆိုတဲ့စကားလုံးကလာပါတယ်။ဝါဏဆိုတာတဏှာပါပဲ။ဝါဏရဲ့အဓိပ္ပာယ်ကတဏှာပဲ။ဝါယေချဝါနာငေယေနဝါဏဝါဏဆိုတာတဏှာပဲ။တဏှာလို့မဖတ်ဘူးတဏှာလို့ဖတ်တယ်나ကြီးမှာဟာထိုးဆင့်ထားရင်ဟာထိုးပေါ်ကရှိတဲ့စလုံးนี่나ကြီးဖြစ်နေ나ကြီးတစ်လုံးဖြောက်ထားတော့တာဝင်ဘူးရေး나ကြီးတက်ကတန်း나ကြီးဆိုတာနတ်ငယ်တန်နဲ့အတူတူပဲ나ကြီးဟာထိုးရေးချာနှာတဏှာလို့ဖတ်ရတယ်တဏှာလို့မဖတ်ဘူးတန်းနှာတဏှာကိုနောက်တနည်းဝါနလို့လည်းသုံးတယ်ဝါရေချာဝါနတ်ငယ်ရေနဝါနတဏှာဆိုသည်မှာဘဝကြီးတွေရောဘဝငယ်တွေကိုချုပ်ဆက်တွဲတာတတ်တဲ့သဘောဘဝငယ်တွေကိုလည်းတက်မြတ်တာပဲချုပ်ထားတာပဲဆက်ထားတာပဲဘဝကြီးနဲ့လည်းချုပ်ထားတယ်ဆက်ထားတယ်ချုပ်ဆက်ယုံနေမှာကတွဲတာတဲ့သဘောเนาะဒါကြောင့်ဘဝကြီးဘဝငယ်တွေကိုချုပ်ဆက်တတ်သောလောဘကိုတဏ္ဏတဏီဝါဏလို့သုံးတယ်အဲ့ဒီတဏ္ဏဆိုတဲ့သဘောတရားသည်စင်ရဲ့ကြောင့်အမှန်သဘောမဟုတ်ဘူးလားစင်ရဲ့အကြောင်းအမှန်တဘောဘာသစ္စာသမုဒိယသစ္စာဆိုတဲ့အတွက်ကြောင့်ဒီအကြောင်းဆိုတဲ့စင်ရဲ့အကြောင်းကြီးရှိနေရင်စင်ရဲ့ခြင်းဆိုတဲ့အကျိုးဒုက္ခသစ္စာရမလားမရဘူးဒါဆိုရင်အကြောင်းနဲ့အကျိုးမှာဘယ်ဟာပယ်တတ်ရအကြောင်းကိုပယ်တတ်ရမယ်ဆိုတဲ့အတွက်ကြောင့်ဘဝကြီးဘဝငယ်တွေကိုချုပ်ဆက်တွဲတာတတ်တဲ့တဏှာဆိုသောလောဘကိုပယ်တတ်တဲ့သဘောဒါကြောင့်ပယ်တတ်တဲ့အခါမှာအကျိုးဖြစ်တဲ့ရုပ်နံခန္ဓာတွေချုပ်ငိမ့်ခြင်းဆိုတဲ့သဘောတွေရလာလားမရလားဒါကြောင့်နိဗ္ဗာန်ဆိုသည်မှာကျမတို့စကြရတယ်နိဗ္ဗာန်ဆိုသည်မှာတဏ္ဏကုန်ခန်းခြင်းသဘောစိတ်စေတသိက်ရုပ်ဒုက္ခများချုပ်ငိမ့်ခြင်းသဘောစိတ်စေတသိက်ရုပ်ဒုက္ခလို့စာလို့ပြောတော့တမျိုးကြီးဖြစ်ပေမဲ့စိတ်နဲ့စေတသိက်ကနံရုပ်ကရုပ်ဆိုတော့ရုပ်နံဒုက္ခတွေချုပ်ငိမ့်တာလေနိဗ္ဗာန်ပဲပေါ့ရုပ်နံဒုက္ခတွေချုပ်ငိမ့်တယ်လို့ပြောရင်စိတ်ကတိတ်မတိသေးဘူးရုပ်ဆိုရင်ရူပခန္ဓာနာမ်လို့ပြောရင်ဝေဒနာခန္ဓာသိညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာရုပ်ခန္ဓာရောနာမ်ခန္ဓာရောခန္ဓာ၅ပါးချုပ်ငိမ့်တာလေနိဗ္ဗာန်ပဲမဟုတ်ဘူးလားတနည်းအားဖြင့်ပြောရင်အာယတန12ပါးချုပ်ငိမ့်တာလေနိဗ္ဗာန်ပဲဓာတ်၈ပါးချုပ်ငိမ့်တာလေနိဗ္ဗာန်ပဲသမုဒိယသစ္စာနဲ့ဒုက္ခသစ္စာချုပ်ငိမ့်တာလေနိဗ္ဗာန်ပဲဒါကြောင့်ကျွန်တော်တို့ကနိဗ္ဗာန်ဆိုသည်မှာလို့သင်တဲ့အခါမှာဝါဏဆိုတဲ့တဏှာကုန်ခန်းတော့နိလို့သုံးတယ်တဏှာကုန်ခန်းတဲ့အတွက်နိဗ္ဗာန်ဆိုတာနိအပေါင်းဝါဏနိ plus ဝါဏဝါဏဆိုတာတဏှာနိဆိုတာမရှိတာကုန်ခန်းသွားတာဒါကြောင့်နိဝါဏကိုအပေါင်းလေးကိုဖြုတ်လိုက်တဲ့အခါမှာဝါရေးချသည်ဝါဆိုတာနှလုံးဆင့်လို့မရအောင်ဒါကြောင့်ဝါနှလုံးကိုဆင့်လိုက်ရင်ဝါကိုဘာပြူပါလဲဒါဝါကိုဘာပြူလိုက်တော့နိဝါဏကနေနိ plus ဝါဏကနေနိဗ္ဗာဏဆိုတာဖြစ်လာဝါကိုဝါနှလုံးဆင့်ကိုခလေးလို့မှတ်မယ်ဆိုရင်အပေါ်ဝါလေးကိုလည်းအထက်ကိုခြိုက်လိုက်အောက်ဝါလေးကိုလည်းအထက်ကိုခြိုက်လိုက်ဆိုတော့ဘာလက်ခြိုက်ဖြစ်သွားတာဘာထက်ခြိုက်ပေါ့ဘာထက်ခြိုက်ဖြစ်သွားတယ်ဒါကြောင့်နိ plus ဝါဏသည်အောင်လေးကိုဖယ်လိုက်နိဆိုတာမရှိတာကုန်ခန်းတာဝါဏဆိုတာတဏ္ဏဒါကြောင့်နိအပေါင်းဝါဏဆိုတာတဏ္ဏကုန်ခန်းတာဖြစ်တဲ့အတွက်အပေါင်းလေးကိုဖြုတ်လိုက်တဲ့အခါနိအပေါင်းဝါဏကနေနိဗ္ဗာဏဆိုတာဖြစ်လာတယ်နိဗ္ဗာဏကိုမြန်မာမှုပြုလိုက်တော့အတက်ကလေးပါဠိကိုတင်လိုက်တော့နိဗ္ဗာန်ဒါကြောင့်နိဗ္ဗာန်ဆိုဒီမှာတဏ္ဏဆိုတဲ့ဘဝကြီးဘဝငယ်ကိုချုပ်ဆက်တတ်သောတဏ္ဏကုန်ခန်းခြင်းသဘောတဏ္ဏဆိုတာဆင်းရဲကြောင်းအမှန်သဘောရုပ်နဲ့ခန္ဓာတွေဖြစ်ရခြင်းရဲ့အရင်းခံသဘောဟုတ်ပါလားအရင်းခံသဘောဆိုတဲ့ကြောင့်ဒီတဏှာဥဒါပယ်လွတ်နိုင်ရင်ဘဝကြီးဘဝငယ်ကိုလိုချင်တတ်တဲ့သဘောမရှိတော့ရင်သမုဒိယဆိုတဲ့ဆင်းရဲချောင်းတွေမရှိတော့ရင်ဒုက္ခဆိုတဲ့ဆင်းရဲခြင်းတွေလည်း
မရှိတော့ဘူးပေါ့ဒါကြောင့်အကြောင်းသမုဒိယသစ္စာနှင့်အကျိုးဒုက္ခသစ္စာအကျိုးဒုက္ခသစ္စာဆိုတဲ့အတွက်ကြောင့်အကျိုးဒုက္ခသစ္စာထဲမှာယုံနယ်နဲ့ချုပ်ငိမ့်တာပါမယ်ယုတ်ကိုယုတ်ကိုထားမယ်နံတရားကိုစိတ်ကဲ့စေတသိက်ကိုနံခေါ်တော့စိတ်ရှိရင်လဲစိတ်နဲ့ပတ်သက်တဲ့ဒုက္ခအဲ့ဒီဒုက္ခစိတ်ဒုက္ခဆိုတာစိတ်ယောဂဖြစ်တာပြောတာမဟုတ်စိတ်ဒုက္ခဆိုတော့စိတ်ဆိုတဲ့သဘောတရားဒီလေဥပတ္တိပင်ဖြစ်တည်ပြတ်တဲ့တတ္တိရှိလားမရှိဘူးလားစိတ်ကလေးကဥပတ်ခဏငယ်တစ်ချက်ထီခဏငယ်မပြတ်ခင်ဥပတ်ဆိုတာဖြစ်တာထီဆိုတာတည်တာပင်ဆိုတာပြတ်တာဥပတ္တိပင်ရဲ့လို့ခဏအငယ်လေး၃ချက်ဒီစိတ်တစ်ခုရဲ့တတန်းစိတ်တစ်ခဏတစ်ချက်ပဲအဲကြောင့်စိတ်ဆိုတဲ့သဘောတရားဒီဖြစ်ပြီးပြတ်တဲ့သဘောဖြစ်ပြတ်တတ်တဲ့သဘောဖြစ်ပြတ်ခြင်းစင်းရဲရှိတယ်စိတ်နဲ့အတူစေတသိက်ဆိုတာလေလိုက်ဖြစ်တော့เอกဥပါဒစိတ်နဲ့အတူဖြစ်တယ်စိတ်ချုပ်သွားရင်သူလည်းလိုက်ချုပ်တယ်เอกนิโรธဒါဆိုစိတ်နဲ့စေတသိက်ဒီခွဲမရအောင်တွဲတဲ့နေရာမှာလေစေတသိက်လည်းဖြစ်ပြီးပြတ်တတ်တဲ့သဘာဝဒါဒီပဲစေတသိက်ဒုက္ခလို့သုံးတယ်စိတ်ရဲ့ဒုက္ခစေတသိက်ဒုက္ခဒါစိတ်ရှိရင်စိတ်ဒုက္ခစေတသိက်ရှိရင်စေတသိက်ဒုက္ခစိတ်မှာလည်းအကုသိုလ်စိတ်ကလည်းဖြစ်ပြီးပြတ်ဖဲဒါပေမဲ့ तू อ่ะဖြစ်အားတွေอ่ะอาเทวนะအရှိန်ရနေတော့မကောင်းတဲ့လောဘကဖြစ်ပြီးပြက်သွားနောက်တစ်ခုလောဘကလောဘတို့ရဲ့တဘာဝလောဘစိတ်ရဲ့တဘာဝတစ်ခါဖြစ်ရင်ခုနှစ်ခုဇက်တိုက်ဖြစ်သွားတယ်ဟုတ်လားဟုတ်လားလည်းမသိပါဘူးလောဘရဲ့တဘာဝလောဘစိတ်ရဲ့တဘာဝဒီဖြစ်ပြီးဟဲ့ဆိုရင်တစ်ခုဖြစ်ချုပ်တစ်ခုဖြစ်ချုပ်ပေမဲ့ तू อ่ะမျိုးတူဇက်တိုက်ခုနှစ်ခါဇက်တိုက်ဖြစ်တယ်ဒါကိုဇောလို့သုံးတယ်အရှိန်ဟုန်နဲ့ဖြစ်တယ်ဟုတ်လားဒေါသဖြစ်ရင်လည်းခုနှစ်ကြိမ်ဇက်တိုက်ပဲဒေါသမောဟဖြစ်လည်းခုနှစ်ကြိမ်ဇက်တိုက်အကုသိုလ်စိတ်တွေဖြစ်သည်မလဲခုနှစ်ကြိမ်ဇက်တိုက်ဒါကိုအကုသိုလ်ဇောအရှိန်ဟုန်နဲ့ဖြစ်တတ်တယ်ဖြစ်ပြီးဆိုရင်ပထမဇောသည်ဒီဘဝတတမဇောသည်ဒုတိယဘဝအလဲဇော၅ချက်သည်တတိယဘဝနှင့်နိဗ္ဗာန်မြတ်မြတ်စัจ जा အကျိုးပေးတဲ့နေရာမှာတတမဇောတိုင်းသည်ကံမြောက်သွားတယ်လောဘကံလောဘကံဖြစ်လာရင်လောဘဆိုရဲခိုင်မြဲခြင်းတတ္တိလဲပါတယ်လို့မောဟဆိုရဲခိုင်မြဲခြင်းတတ္တိလဲပါအဲ့ဒါကိုဟေတုဟိတ်လို့သုံးတာပေါ့ဇက်တိုက်ဇက်တိုက်ဖြစ်တာဟိုပဲမျိုးတူမျိုးတူထက်ခါထက်ခါထုံတာဟိုပဲအာသေးဝနာလို့သုံးတယ်တတ္တမဇောကြရင်ကံမြောက်သွားတော့ကံမပစ္စည်းဖြစ်သွားတယ်ကံမပစ္စယောအကုသို့ကံလောဘအကုသို့ကံနဲ့သာတည်ခဲ့မယ်လောဘအကုသို့တေကံနီးမှာလောဘအကုသိုလ်ကံမလုံမိတောင်မှအရင်လုတ်ခဲ့ဘူးတဲ့လောဘအကုသိုလ်ကံကိုပြန်ပြီးတော့ပြန်ပြောင်းအမှန်ရရင်အဲ့ဒီလောဘအကုသိုလ်ကံဒီတိတ်တာဘဝကိုအကျိုးပေးတယ်လောဘစိတ်နဲ့တေခဲ့ရင်ပြိတ္တာဘုံတို့ဝင်ဆိုရင်လောဘဒီပြိတ္တာဘဝကိုပို့စေတယ်ဒေါသအကုသိုလ်ကံနဲ့တေခဲ့မယ်ဒါမှမဟုတ်ရေတေကံနီးအချိန်မှာလုတ်ခဲ့ဘူးတဲ့ဒေါသအကုသိုလ်ကံတစ်ခုခုကိုတတိပြန်ရမယ်ဆိုရင်ဒါအတ္တနကံဆိုတာတေကံနီးမှပြုဘူးရှေးကပြုခဲ့ဘူး၍တေကံနီးမှအမှတ်ရကအဟောင်းပေါ်လာရင်လဲအတ္တနကံအဲ့ဒါတေခြင်းနဲ့ကတ်တဲ့အတွက်မရဏအတ္တနကံဒါမရဏတနကံတေကံနီးမှဒေါသနဲ့တေရင်တော့ငရဲမောဟစိတ်နဲ့တွေ့တေခဲ့ရင်တော့မောဟဟလာမောဟစိတ်နဲ့တေခဲ့ပြန်ဖြစ်ရတိရစ္ဆန်ဆိုမောဟနဲ့တွေ့ဝဝေတေးမယ်ဆိုရင်တော့ရစ္ဆန်ဒါကြောင့်တေခြင်းကာလတည်းအရင်ရေးကြည့်တယ်တေကဏီကာလမှာအကုသိုလ်တွေမဖြစ်အောင်တောင်မှအရင်တော့လောက်ခဲ့ဘူးတာတွေပြန်ပေါ်တတ်တယ်ဒါကြောင့်အတ္တနကံဒါကြောင့်အတ္တနကံအရေးကြည့်တယ်ဘဝတစ်လျှောက်လုံးအကုသိုလ်တွေဘယ်လိုပဲလောက်ခဲ့လောက်ခဲ့တေကဏီမှာကလျာဏမိတ်တာဆိုတဲ့မိတ်ကောင်းဆွေကောင်းတွေနဲ့တွေ့၍ကုသိုလ်ပြုခွင့်တေကဏီနဲ့ကပ်၍ကုသိုလ်ပြုခဲ့ရင်တော့၎င်းတေခြင်းနဲ့ကပ်၍ဒါနပြုလိုက်နိုင်တယ်ဒါကြောင့်တချို့လိန်မာတဲ့သာသမီများလိန်မာတဲ့မိษွေများဘာလုပ်လဲဆိုဒီတယောက်ကတေပေါက်တေဝရောက်နေပြီတေကန်ဒီအချိန်များကြရင်သူစိတ်ကလေးမသေးသေးခင်အချိန်ကလေးမှာကောင်းနေသေးတဲ့အချိန်မှာတန်ဃာတော်ရှင်သူမြတ်တွေကိုပင်ဖိတ်ပြီးရင်သင်ငန်းတို့ဘာတို့လှူခိုင်းတယ်အဲ့ဒါဘာလုပ်ခိုင်းလဲဆိုရင်တေကန်ဒီမှာဒါနကုသိုလ်ကံလေးသူမြင်အောင်လုပ်ပေးထားတယ်သူအာယုံပြုတ်လို့ရအောင်လုပ်ပေးထားတယ်အဲ့ဒီလိုအာယုံပြုတ်လို့ရအောင်ဆိုတာကမ္မနမိတ်လို့သုံးတာပေါ့ကုသိုလ်စေတနာတော့တေခြင်းနဲ့ကပ်နေတဲ့အချိန်မှာတိယုတ်ကထကုသိုလ်ကြီးလောက်ကတော့အလေးအကျင့်မရှိမဖြစ်နိုင်တော့။နော်ဒါပဲဖြစ်ဖြစ်ကုသိုလ်စိတ်နဲ့တည်ရင်တော့လူနဲ့နဲ့တော့ဖြစ်မှာပဲ။ဒါပေမဲ့အမြဲတမ်းဖြစ်မှာတွေဘာတွေလဲမလေးလာထားဘူး။နားလဲလေးလာထားအောင်တောင်မှကိုယ်စိတ်ကိုမစောက်တည်တတ်ရင်တိဟိတ်ဆိုတဲ့ညံနဲ့ရှင်နဲ့အလောအတော့အာမောနဲ့ရှင်တာလည်းမဖြစ်နိုင်ဘူး။ညာတော့အဖြစ်ရတော့ဟလာလှူလိုက်တဲ့အချိန်လေးတော့အလောဘနဲ့အာဒေါသတော့ဖြစ်ခြင်းဖြစ်မယ်။ဤကောင်းမှုသည်ကိလေသာငြိမ်ခန္ဓာငြိမ်ရာ
mabu ni van re tau ba pi ba si lu ro su down jin ma le su down da me sai le tha da chin ma tha da me nyaung jama ru a myon le che de ba bi lou ni da mya kaung mu ku tu dana be phi phi tila be phi phi tamatha vipadana naw song arahan arahan yut ni da be phi phi adei be le ma ti no yu we jet ka le ma shi tha yin do di ku tu di nyan ma ba de nyana wi pyo be thao sa lo pyo yin a lobha ne a dhotha hai nai da ba de a mwa yi ma ba yin twi he လုံးတော့ကလည်းဟလာသူများတိုက်တွန်းလို့သာလောက်ရတယ်စိတ်ကမထကြဆိုရင်မောဟနဲ့ပဲဖြစ်ခြင်းဖြစ်မယ်လုံးပြီးတော့လည်းပြန်ပြီးတော့လည်းမနှစ်တက်တက်ပြန်ပြီးတော့လည်းဝမ်းမြောက်မလုပ်တဲ့ဟလာအကုသို့ခြံရံသွားရင်တွေ့အောင်မကပဲတွေ့အောင်မကကံတခုခုနဲ့ဒါနပြုခဲ့မယ်ဆိုရင်အဲ့ဒီကုသို့ကြောင့်အပေမကြတော့လေလူနဲ့နဲ့ဖြစ်ရင်သူကဒီအားဟေလူသူကဒီအားဟေနဲ့ဒီလာဖြစ်တတ်တယ် အဲ့တော့ဘိဓမ္မာသင်လိုက်တဲ့အချိန်မှာဒါနတခုပြုတယ်ဖြစ်စေတိလစောက်တည်တာဖြစ်စေအရဟံအစရှိတဲ့ဝိနေထွက်လေအစရှိတဲ့တမထကောင်းမှုကိုလောက်တာဖြစ်စေယုံနယ်နေပေါ်မှာအနေဆက်ဒုက္ခအနတ္တမှတ်တာဖြစ်စေဝိပဿနာတရားကိုအထုတ်ထားမှဝိပဿနာရှုတတ်တယ်တမထကိုအလေးအလာများထားမှလဲဗုဒ္ဓနုဒတိတတိရလိုက်တာနဲ့အရဟံတော်၎င်းတတိရလိုက်တာနဲ့ အလာဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတော်၎င်းရွတ်တတ်တာနေမို့ဆိုရင်တေဘောက်တေဘောက်ရနေတယ်နေတိုင်းမကောင်းဖြစ်ဟဲကုသိုလ်စိတ်နဲ့နေတရဏဂုံရွတ်နေအရဟံရွတ်နေစသည်ဖြင့်ဆိုရွတ်တော့ရွတ်နေမယ်စိတ်ထဲမှာအတိဘယ်အထိလေးလေးနဲ့နဲ့မရဘူးရည်ပဲချက်ကငါသေဖို့နီးလာတယ်ငါကျမ်းမာရေးမကောင်းလို့ဒါကိုရွတ်နေရတယ်ဒါလေးဒီငါကျမ်းမာရေးကောင်းဖို့ပြန်ဖြစ်မယ်ဆို
ဟံပွားပြီးသားခလုတ်တိုက်လိုက်တာကစားတရဏဂုံကိုအဓိပ္ပာယ်သည်သည်ပူဇော်နေအောင်ဆိုတာအာသေးဝနထုံနေအောင်လုံးမအာစိန်ကံနော်နေရှိရဲ့ရှိဆွဲမြဲပြုတဲ့ကုသိုလ်အာစိန်ကံတကြိမ်ပြုလေမပြတ်အောင်မေ့ထားတဲ့ကုသိုလ်သည်အာစိန်ကံအဲ့ဒီအာစိန်ကံသည်အာကောင်းလာရေးအာတဏကံအချိန်မှာဘေးလူရဲ့တိုက်တွန်းချက်မပါရင်လေသူ့မှာအလေးဖြစ်သွားတယ်အဲ့အဘိဓမ္မာမှာဒါတွေအထိအသေးစိတ်သင်ရတယ်တကယ်လို့များကိုကအယံဝေဒနာတွေနာကျင်ခံခဲ့တဲ့ဝေဒနာကိုပြောတာအဲ့ဒီဝေဒနာတွေပြင်းထန်နေရင်တော့မှဘေးလူကတတိပေးလိုက်ရင်သူကအလေးအကျင့်ရှိထားတယ်ဆိုတာချက်ချင်းတတိရပြီးတော့ကိုခံစားလို့နာကျင်နေလို့သူလည်းခံစားချက်ဒုက္ခဝေဒနာသိပ်ပြင်းလာရင်ခန္ဓာရဲ့ရုပ်ရဲ့ဒုက္ခရောစိတ်ရဲ့ဒုက္ခရောရှိလာပြီပေါ့စိတ်ရဲ့ဒုက္ခတော့ဒေါမနတ္တာပေါ့ဒေါသထွက်နေတာပေါ့စိတ်တွေပါတွေ့လာပြီဆိုရင်အဲ့ဒီအချိန်မှာဘေးလူကတတိပေးလိုက်တယ်ဆိုရင်ချက်ချင်းသူကတတိရတယ်ဟုတ်တယ်ငါကဒေါသဖြစ်နေပါပေါ့လားဒါဆိုရင်ငါဒေါသနဲ့သာတခုခုဖြစ်သွားရင်ဒေါသမှာတက်ဒေါသရှိတယ်လို့ကြဒေါသရောမရှိဘူးလားအဲ့ဒီလိုရှိနေတဲ့အချိန်မျိုးကြရင်ဘာဖြစ်ကုန်လဲနိရောဓသစ္စာဝဏ္ဏနာပဏ္ဏမမှာနိရောဓအယကိလေသာငြိမ်းတဲ့ဟလာခန္ဓာငြိမ်းနှစ်ချိန်ပေါ့ငြိမ်းနှစ်ခုအဲ့တော့ကျမကနိဗ္ဗာန်လို့ပြောရင်ငိမ့်ငိမ့်ဆိုတဲ့စကားလုံးအင်မတန်ကြိုက်တာငိမ့်ငိမ့်ဆိုတဲ့နာမည်လေးကိုရထားတဲ့သူကငါနာမည်ငိမ့်ငိမ့်လေးမှကျင့်နေရမှာမဟုတ်ဘူးကိလေသာငိမ့်အောင်လဲလုပ်ရမယ်ခန္ဓာငိမ့်အောင်လဲလုပ်ရမယ်ဟုတ်တယ်လားဒါကြောင့်ကိလေသာလဲရှိမယ်ခန္ဓာလဲရှိမငိမ့်ဘူးဆိုတာသိရမယ်မငိမ့်ချမ်းပဲနော်မငိမ့်ချမ်းတဲ့ဘဝဒီကိလေသာလဲရှိမယ်ခန္ဓာလဲရှိမငိမ့်ချမ်းမှုပဲဒါကြောင့်ဟလာမငိမ့်ချမ်းဆိုတာမလေးနဲ့ငိမ့်ချမ်းနဲ့တွဲလိုက်တော့မငိမ့်ချမ်းမငိမ့်ချမ်းလို့ခေါ်ရင်မှန်တယ်မငိမ့်ချမ်းဆိုရင်ဒုက္ခရောက်တယ်မောင်ငိမ့်ချမ်းဆိုရင်တော့ကောင်းတာပေါ့မောင်ငိမ့်ချမ်းဆိုရင်တော့ကောင်းလားမကောင်းလားငိမ့်ရင်ချမ်းသာတယ်ငိမ့်ရင်ချမ်းသာတယ်ဒါဆိုရင်မငိမ့်ရင်တော့မချမ်းသာဘူးသဘောပေါက်ဘာတွေငိမ့်ရမလဲဆိုရင်လောဘအစာရှိသောစိတ်အစဉ်ကိုပူလောင်နေတတ်သောကိလေသာငိမ့်ခြင်းအဲ့ဒါဒီသမုဒိယသစ္စာငြိမ့်မယ်သမုဒိယသစ္စာဆိုတော့လောဘလည်းငြိမ့်ရမယ်လောဘသစ္စာဆိုတဲ့နာမည်မရတော့လဲသမုဒိယရဲ့အကျုံးဝင်တော့ကိလေသာမှန်သမျှလည်းငြိမ့်ခြင်းဒီကိလေသာငြိမ့်ခြင်းဟုတ်ပါလားသမုဒိယသစ္စာငြိမ့်ရင်ခန္ဓာငြိမ့်တယ်ခန္ဓာငြိမ့်မယ်ရုပ်နဲ့ငြိမ့်မယ်အာယတနငြိမ့်မယ်ဓာတ်ငြိမ့်မယ်ဟုတ်လားအဲ့ဒါပါလေဒုက္ခပရိစ္ဆာသမုပ္ပတရားတွေငြိမ့်မယ်ဧဝမေတ္တကေဝလတ္တဒုက္ခခန္ဓာတ္တဆိုတဲ့ပရိစ္ဆသမုပ္ပါဒတရားတွေလည်းငြိမ့်ရင်အဲ့ဒါခန္ဓာငြိမ်းအဲကြောင့်နိဗ္ဗာန်ဆိုတဲ့သကလုံးဒီသမုဒိယအကြောင်းတစ္ဆာလည်းငြိမ့်ရမယ်ဒုက္ခအကျိုးတစ္ဆာလည်းငြိမ့်ရမှာကိလေသာငြိမ့်တဲ့
看到你给你到你比如看到门人的人到把你的到那边给你到你有那么高看到你把阿比你的人你把你的到那边说那边过接着老师来的时候别也低价碰了阿姑老老子嘛你罗达所以是个龙有东西你罗达说的给你到你看到你呀那边我告把你但你要变表演谁也讲的不理啊这三年新一经都卡的啥的你一经没批判的他说人那边要不说人你若他批不说人把我人你养了完他没有的啥说的他没有的啥说到给了他的压苗你一样人就是人所以当时我们路边呢看到人你那么不被李本国家要试着到给了他们家到他不地面呢被他逼的一堆阿贝利巴我家要写到干娘的年有你们家阿贝利巴看哪里了年了没年了都在把你们看不着哇大家要提提为什么给你们的布拉玛丹呢那我得到巴哈那不认真大别人提提给他呢巴哈那不认真大别人阿巴亚巴瓦嘎米干嘛呢大别人阿巴亚巴瓦呢好啦他的狗肉年多了的看到你哎呀你肉大了都那叫你肉大也这边啊这边呗那叫我那怎么说给你吃吗对吧对吧要你的吃牛吗怎么说的这个你要做阿片骗你的对吧对吧要你所以对没对呀对咋的那过去的都能啊快要了嘛别所以嘞我追了没所以你咋了没哎你吃吗看啥你呀的有难也都卡的一个门面还没呢为了那都卡过为命运这么弱的呀所以你都卡不一定玩的有漂亮的真的要命假多大漂亮的但是假如来一里嘛那漂亮的金属谁都你大的用修了这多大假多大这多大慢的面都的多大也有漂亮的多的不是的漂亮的都的可能真是在漂亮的所给啥的的一里多大是你的一个人哦撇的这嘛不浪多的路地的这样我也被这样吧这样目的是多的这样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 我跟你说这样你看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 白衣大多没来没表呢，巴拉布瓦都来没骂呢，好在啦，白风嘛来没喷呢，哎罗，他衣大多来穿，衣大没多为国过年夜嘞，但人家老古就嘛说，个把衣的过哪嘛，你嘛洗啦没洗啦，过去的都来嘞，你嘛甩他路亚嘞，啊你呢，路见没，啊啦，他冇的呀，哦路那瓜尾那边是，眉毛烫起那边是，眉毛个的擦那边是，风的龙呢，都念哪年纪嘞 ，video。高里边的高楼啊，没有啦。哎呦，怎么说？你这片的咯，过追查是呀，阿勇的过那嘛没有。他讲这身体没偏难咯，他讲怎么说？偏难人啊，来一见你呢，封你来背 ，Facebook 来背，好的啦。这身体这阿勇呢，背阿勇呢，我就不想拍嘛，好不哩？怎么说？巴罗啊，第二嘛，阿勇嘛，你身体微微噶，得要听你讲的啊，怕么咪？这要天你见的该要为为个这谁的这阿勇呢你见的谁的为为个而这谁的这阿勇呢你啊嘛他们他的地呢你啦嘞是的为不得那他地呢你啦是他们他的地啊罗布达诺的地德玛诺的地德玛诺的地地拉诺的地萨嘎诺的地萨西的地诺的地是吧这爸爸呢你也嘞这阿勇呢比为不得那的地所以该要努不得那的地不成为的那谁的德玛这里边的人你也能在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 这里边的人
ဒါကြောင့်ဝိဝေက3ပါးနဲ့ကိစ္စရောက်နေဖို့ရမ်းမှာအရင်ဆုံး2ရောက်နေရင်လက်ကောက်2ကွင်းဝစ်ထားတဲ့သူနဲ့တကွင်းနဲ့ဝစ်တဲ့သူကွာတယ်လို့ပဲတကွင်းနဲ့ဝစ်တဲ့သူကဘာတမ်းမှမထွက်ပေမဲ့2ကွင်းဝစ်ပြီဆိုတော့တချွန်ချွန်အတန်ထွက်လာပြီဆိုတော့2ရောက်နေရင်2စကားဖြစ်လာတာပဲဟုတ်ပြီနော်ဒါကြောင့်2ရောက်1ရောက်ထဲနေတော့တရား2ရောက်ထဲနေတဲ့အခါကျတော့စကား3ရောက်နေတော့အလကားတဲ့ဟုတ်ပြီနော်ဒါကြောင့်ကျမတို့ကဖြစ်နိုင်ရင်တယောက်တည်းနေကြောင်တယောက်တည်းနေတရေကြောက်တယ်ပါညာတချို့ကရှိတယ်เนาะတကယ်တော့တယောက်တည်းနေတရေရလည်းကြောက်เสียမှာရှိဘူးဓမ္မမေရှေသူလည်းယုံနေခန္ဓာပဲမဟုတ်ဘူးလားကိုယ်ကိုလာ၆တယ်ဆိုရဲကသူအကူညီတောင်းနေတာလို့သဘောပေါက်ရမှာသူကလာ၆တယ်ကိုကဟဲ့လာဟေတုပစ္စယောသွားလေရောအာရမဏပစ္စယောသွားလေရောတွေလုံနေရင်သူခင်ဗျာဘယ်လိုလုပ်ဖြစ်မလဲဒါကြောင့်ကျမတို့ကပဋ္ဌံပူဇော်တာအစအိမ်ဆောင်နဲ့ဒီမနေနိုင်အောင်နှင်းနေဆိုတဲ့စိတ်နဲ့နေတော့တော့ဒီပဋ္ဌံဒီကျမတို့ကလက်နဲ့ကြည့်ဖြစ်သွားမှာပေါ့ဒါကြောင့်ပဋ္ဌံပူဇော်တာပဲဖြစ်ဖြစ်ဘာဖြစ်ယုံနံတဘာဝကိုစင်ခြင်းရင်ပဋ္ဌံပူဇော်ရင်အိမ်မှာအိမ်ဆောင်တဲ့တွေရှိတဲ့အတွက်ကြောင့်မယုတ်ကောင်းမှုလားဗာဒီမဟုတ်ဖခင်ရဲ့တရားမယုတ်ကောင်းတဲ့နေရာဘာမှမရှိဘူးအတိတ်ပဲသိပြီးတော့အမြဲတမ်းမေတ္တာစိတ်ထားပြီးတော့ယွင့်ရင်ရောမရဘူးလားဟေတုပစ္စယောသတ္တဝါတွေမှာမကောင်းတဲ့ဟိတ်တရားတွေမရှိဘဲနဲ့ကောင်းသောအလောဘအဒေါသအမောဟဟိတ်တွေရှိကြပါစေအာရမဏပစ္စယောအနိဋ္ဌာယုံတွေမကြုံကြဘဲနဲ့အဋ္ဌာယုံတွေအတိယဋ္ဌာယုံတွေကြုံနိုင်မှစဆိုပဋ္ဌံကလည်းမေတ္တာပို့လို့မရဘူးလားပဋ္ဌာန်းနဲ့လည်းဝိပဿနာဆင်ခြင်လို့မရဘူးလားပဋ္ဌာန်းသမထပဋ္ဌာန်းမေတ္တာလုပ်လို့ရတယ်ဓမ္မမိတ်ဆွေများเนาะအဲ့တော့ဤလေးတွေသိဖို့ပဲအဲ့ဒါကြောင့်ကျမတို့ဓမ္မမိတ်ဆွေတို့ကအဲ့လိုမသိဘဲနဲ့ငါတော့ဒါများများယူမှာဒါမှဟိုဟို၆တဲ့အကောင့်နေမလားအာเนาะတခါတည်း24ပြည့်စီးဖို့ပဲလက်ညှိုးထိုးပြီးတော့စီးချတာမရှိဘူးလားအဲ့လိုနီးနေဆိုရရည်ရွယ်ချက်တွေမှားသွားပြီเนาะဒါကြောင့်ကျမတို့ကပြောချင်တာခုနပြောသလိုဖခင်ရဲ့တရားမှန်သမျှသည်အကျိုးရှိအောင်လှုပ်သွားလို့ရှိရင်အဓိကရည်ရွယ်ချက်ကမှတ်ထားရမှာကကိလေသာငြိမ်းအောင်ကြိုးစားသွားဖို့ပဲကိလေသာငြိမ်းအောင်ကြိုးစားနည်းတွေသည်နောက်ပိုင်းမက္ကသစ္စာအဖွင့်မှာပါတော့မယ်ဒါကြောင့်និရောဓဆိုသည်မှာကိလေသာငြိမ်းခန္ဓာငြိမ်းပြီးတော့အေးငြိမ်းခြင်းသဘောတနည်းအားဖြင့်သမုဒိယစင်းရဲကြောင့်သမုဒိယသစ္စာနှင့်စင်းရဲခြင်းဒုက္ခသစ္စာသစ္စာနှစ်ပါးချုပ်ငြိမ်းခြင်းသဘောချုပ်ဆုံးငြိမ်းအေးခြင်းသဘောတရားကိုကောက်ပြပါဆိုရင်နိဗ္ဗာန်ကိုကောက်ရနိဗ္ဗာန်ဆိုသည်မှာငြိမ်းအေးခြင်းတန်တိလက္ခဏာဟူသောမိမိသဘောလက္ခဏာတပါးသာရှိချက်ခဲ့ရအဲ့မှာငြိမ်းအေးခြင်းတန်တိလက္ခဏာဆိုတာအမှန်အသားဒါကြောင့်ငြိမ်းအေးတယ်ဆိုတာဘာတွေငြိမ်းတာလဲနိဗ္ဗာန်အစစ်ဖြစ်လာရင်ကိလေသာလည်းငြိမ်းနေခန္ဓာလည်းငြိမ်းနေဆိုတော့နိဗ္ဗာန်ကိုယူတိကျဖွင့်တော့ဟုတ်ပြီနော်ဒါကြောင့်និရောဓဆိုတဲ့နေရာမှာအမှန်သဘောလေးထည့်လိုက်တော့သစ္စာនិရောဓသစ္စာဆိုဒီမှာစင်ရဲ့ငြိမ်းခြင်းအမှန်သဘောရသွားပြီနော်တရားကိုကောက်ရင်ဘာကိုကောက်ရလဲနိဗ္ဗာန်နိဗ္ဗာန်ဆိုဒီမှာယုတ်တရားလောနန္တရားလောနန္တရားယုတ်နဲ့နန္ထဲ့ရင်နန္တရာနိဗ္ဗာန်သည်ခန္ဓာဖွဲ့တော်ခန္ဓာဝိမုတ်နိဗ္ဗာန်သည်အာယတနာတည်းထဲ့တော်ဓမ္မာယတနာနိဗ္ဗာန်သည်ဓာတ်ထဲထဲ့တော်ဓမ္မဓာတ်သစ္စာတည်းထဲ့တော်និရောဓသစ္စာအဲ့ဒီလိုတရုပ်ကိုကျွမ်းအောင်နောက်ပိုင်းတွေစာမေးပွဲတွေဖြေကြတယ်ဆိုတာမဟာတရဏုံတော်ကြီးဖြေမှမဟုတ်ဘူးကျမတို့မတိကားတို့ဘာတို့စသည်ဖြင့်အထက်ပဋ္ဌာန်းတွေအထက်ဘီးဓမာတွေဖြည့်မယ်ဆိုရင်သမုတ်စည်းပန်းရဲ့ဟာဒီတပ်ပသင်္ဃဟာဇယတိအင်မတန်အရေးကြီးတယ်ခန္ဓာဖွဲ့တတ်ရမယ်အာယတနာဓာတ်သစ္စာဖွဲ့တတ်ရဟုတ်ပြီနော်အဲ့ဒါဝိသုဒ္ဓိမဲ့စက်တင်လဲအကျိုးများလားမများဘူးလားအဲကြောင့်တရားတစ်ခုလာတာ ਨੇ အဲ့ဒါဒီရုပ်လက်နံလားခန္ဓာထည့်ရင်နိဗ္ဗာန်ကြတော့ခန္ဓာဝိမုတ်နိဗ္ဗာန်ဒီရုပ်နဲ့နံနဲ့ထည့်ရင်နံနဲ့ပဲပါတယ်အစ္ဆဒဗိဒ္ဓထည့်ရောဘိဒ္ဓပဲပေါ့ပစ္စတဘိဒ္ဓထင်နိဗ္ဗာန်တိဘိဒ္ဓပေါ့ဩလာရိကဒုက္ခမထင်ဒုက္ခမပေါ့ဒူရီတန်တိကေထင်ဒူရီပေါ့အာတန်တိကေလေဒူရီနိဗ္ဗာန်ညာညာနဲ့နီးတယ်ဟုတ်တယ်လားအတိတ်ပစ္စုပ္ပန်နာကကာလရဲထင်ကာလဝိမုတ်ဣဇ္ဇတဘိဒ္ဓရဲထင်ဣဇ္ဘိဒ္ဓဟုတ်လားဩလာရိကဒုက္ခမထင်ဒုက္ခမခီနပဏိတထင်ပဏိတာဒူရေတန်တိကေထင်ဒူရေစက်တ္ထာနာဖြင့်ပေါင်းလို့မှမရရင်နိဗ္ဗာန်တိခန္ဓာဝိမုတ်ဟုတ်လားနိဗ္ဗာန်တိခန္ဓာဝိမုတ်စက်တ္ထာနာဖြင့်ပေါင်းလို့ရမှခန္ဓာနိဗ္ဗာန်တိနံတရားဖြစ်တော်လဲစက်တ္ထာနာဖြင့်ပေါင်းလို့မရတဲ့ခန္ဓာဝိမုတ်အာယတနာတဲ့ထင်ဓမ္မာယတနာ
Dada day, Damada, Isade day, Niroda. Alujuanya, ma, Ovino, that thing be that do retrap your biabate, Edido, any Niroda, this assure, see ye, nye, a man the body, Sayawamete ya, Sayo doubt, this sickerena, Ludoni, hola, this sickerena, Sayo de, Yemma beauty. This secret and not. Even so, I'm Yamau Buame, they are Sayo Yame, they are Hola, Sayo Dow, the secret and not Kesal, Domi, Hobala, Sayo Arena Yama, Yamau Buresam, Yamau Buresa, Bali, Yamausam, Yesi, Shema, Shoutare, they are. Nazine, Shiaude, Surya, Korangoja, Timiare, they are. Korangoja, Timiara, so, Nebango, Korangoja, Timiana, Puduzini, Aja, Mohobu. Duria, Ria, Yiri, darling, Nepan yet, the Bawago, Kile dan Nyea, Kanda Nyeao, Tishinine, down Yemma, Godri, Timian at the Yao, the Sikaranalo Domi, Tamarulu, Kaliana, Putu, Simiagaro, Mansabe, Tinine, Mansabe, Dirao, a new mana Nyan, Domi, a new mana, Athene, Mammy Rodide. Lari Wongo, Nyesipi, Data Pisaka, Nia, the Lu, Menya Leva di Hudo, Damasa Kubi, Nay Bango, Nia, Yamau Bu Ai, Tamaro Buduzim Yaro, Mansabe, Tinan. Yesi, Mamiene Dua, Labi Winnie Balu Tare, Balu Agen Esura, Yesi, Miene Dua, Piopiara, Tialam, Tiare, Mola. ဒါကြောင့်ကျမတို့ဗုဒ္ဓဇင်တို့ရဲ့နိဗ္ဗာန်သိဖို့ဖြစ်ပါတယ်အဲ့တော့သစ္စကရဏလို့မသုံးအရိယာယိရိယတော့နိဗ္ဗာန်ရဲ့ငြိမ်းမှုတဘောကိုမျက်မှောက်သိနိုင်တယ်အဲ့တော့သစ္စကရဏဒါကြောင့်နိရောဓသစ္စသစ္စကရဏနိဗ္ဗာန်ရဲ့ကိလေသာငြိမ်းခန္ဓာငြိမ်းရာစင်ရဲ့ကြောင့်နဲ့စင်ရဲ့ခြင်းတရားတွေငြိမ်းရာနိဗ္ဗာန်ရဲ့တဘောကို ကိုယ်တိုင်မျက်မှောက်ဆက်ရောက်ရမယ်ကိစ္စရှိလားမရှိဘူးလားအဲ့တော့သိတဲ့အဆုံးတိုင်းနဲ့ဘဝတောင်မှဖရာတရားတန်ခါကိုကိုယ်ွယ်ပါမယ်လို့ရှ िख ိုးရာကြတော့နိရောဓသစ္စာသစ္စကရဏပရိယန္တံဒုက္ခသစ္စာကြရင်ပရိညာပရိယန္တံသမုဒယသစ္စာကြရင်ပဟာနာပရိယန္တံနိရောဓသစ္စာကြရင်သစ္စကရဏပရိယန္တံဗုဒ္ဓံဓမ္မံတန်ခါ ဟုတ်လားအဲ့တော့ဒါတစ်ခုရသွားပြီအပုတ်စင်ရင်နဲ့လိုက်ရေးထားတဲ့သူဆိုနံပါတ်ဘယ်လောက်ရောက်နေပြီလဲ ဒီပရိသတ်သမုပ္ပါဒ်ဆက်ရဟတ်ကြီးသည်လေနိရောဓလို့ပြောရပါဖြစ်လားကျွေးမဲ့ချုပ်ငင်းသွားခြင်းကိုဆက်ရောက်သွားတဲ့အဆုံးတန်ရအောင်ဆိုတာပရိသတ်သမုပ္ပါဒ်တန်တရားဆက်ရဟတ်လဲချောင်းဆိုတာကျမတို့ဘီးဒီမှာစာမဝတ်ဖြေတဲ့သူတွေသင်ရလားမသင်ရအောင်လားပရိသတ်သမုပ္ပါဒ်တန်တရားဆက်ရဟတ်လဲရခြင်းရဲ့အကြောင်းရင်းဒီဘာကြောင့်လဲသင်ခဲ့တယ်ဆိုပရိသတ်သမုပ္ပါဒ်တန်တရားဆက်ရဟတ်
နဲ့ပါလေဟုတ်ပါတယ်တနည်းအားဖြင့်ပြောရင်ဟမ်ဝိဇ္ဇာနဲ့တဏဝိမျက်နှစ်ပါလို့ဖြေတာလားဟုတ်တယ်နော်အဲ့ဒီဝိမျက်နှစ်ပါနဲ့ဘာဖြစ်လဲဘာလောက်တာလဲအေးဆာမွေလည်းဝေးသွားပြီဆိုသိတော့မှတ်မိတော့ဝတ္တတနဲ့ဟုတ်တယ်လားအာသဝတ္တရားတွေမဟုတ်ဘူးလားဩအေးဟုတ်ပါတယ်ပြောတော့လည်းမဟုတ်ဘူးလားဆိုတော့ဟုတ်ပါတယ်ပဲဟုတ်တယ်လားအဝိဇ္ဇာရဲ့အကြောင်းတရားအာသဝတ္တရား၄ပါးလေအာသဝတ္တရား၄ကိုမဲ့၄ပါးနဲ့အာသဝတ္တရား၄ပါးထဲမှာဗဒနာရင်းခံအဝိဇ္ဇာပဲမဟုတ်ဘူးလားအဝိဇ္ဇာတဝမဟုတ်ဘူးလားဟုတ်တယ်လားအာသဝတ္တရား၄ပါးကာမတဝဘဝတဝဒီလောဘပဲမဟုတ်ဘူးလားအဝိဇ္ဇာတဝရောမပါဘူးလားအဲ့တော့အာသဝတ္တရား၄ပါးဆိုတနည်းအားဖြင့်ပြောရင်ဝိကိလေသာဝတ္တရားရဲ့ဝိမြင့်မူလနှစ်ပါးပဲမဟုတ်ဘူးလားမူလနဲ့ဖြာဝိဇ္ဇာနဲ့တဏအာအပြည့်ပြည့်နဲ့အော်အော်တက်တယ်ကျမတို့ကဟာလာမူလနဲ့ဖြာဘာဖြစ်တဲ့အလွာပဲနှစ်ခုအဆက်အမလီတိတ်အော်တတ်တာပဲနော်ဒါတော့အဲ့ဒီအဝိဇ္ဇာနဲ့တဏမူလနှစ်ပါးရှိနေလို့အဲ့ဒီတဏ္ဍာဆက်ရဟပြတ်ဖို့ဆိုရင်ဘာလုပ်ရမလဲအဝိဇ္ဇာနဲ့တဏဆိုတဲ့ကိလေသာဝိမျက်နှစ်ပါးကိုဘာကြီးနဲ့ပယ်မှာဘာကြီးနဲ့ဘာတန်လျက်ကြီးအရဟတမေဓာတ်တက်လျက်ကြီးနဲ့
ချက်ချလိုက်တဲ့အခါမှာအဝိဇ္ဇာမရှိတော့ရေဟဲ့လားသင်္ခါရလည်းမရှိတော့ဘူးသင်္ခါရမရှိဝိညာဉ်မရှိတော့ဘူးဟုတ်လားပြီးတဏှာမရှိဥပါဒံမရှိဥပါဒံမရှိတာရေဘဝတွေလည်းမရှိတော့ဘူးဆိုတော့ပရိစ္ဆသမုပ္ပါဒ်တဏ္ဍရာဆက်ရကြီးရဲ့ပြက်ကင်းကမက်လေးပါတဲ့အရဟတမေဓာတန်လျက်ကြီးနဲ့မသိရဘူးလားဒါဆိုပဋိစ္စသမုပ္ပါဒနိရောဓဆိုတော့ပဋိစ္စသမုပ္ပါဆေယဟတ်ကြီးနိရောဓဆိုတာအကျွေးမဲ့ချုပ်ငင်းခြင်းတို့တစ္ဆိကရဏဆက်ရောက်တဲ့တိုင်အောင်လို့ရေးထားလားဟုတ်ပြီနော်အဲ့ဒါဆိုပဋိစ္စသမုပ္ပါတန်တရားဆေယဟတ်ကြီးနိရောဓတစ္ဆိကရဏလို့ခေါင်းစဉ်တက်ထားရင်အဲ့ဒီပဋိစ္စသမုပ္ပါကြောင်းကျိုးဆက်နေတဲ့ယုတ်နံရဲ့ပဋိစ္စသမုပ္ပါဆက်ကြီးနိရောဓလို့ချုပ်ငင်းသွားတာဒီဘသူဘယ်လက်နဲ့ကြောင်းလဲเออအဲ့ဒါကြောင့်အဲခေါင်းစဉ်လေးကိုလိုင်းတားထားခေါင်းစဉ်လေးကိုလိုင်းတားပြီးတော့ပရိစ္ဆသမုပ္ပါဒပြီးရင်និရောဓဆိုတာလေးကိုဝိုင်းထားပရိစ္ဆသမုပ္ပါဒဆိုရင်ပရိစ္ဆသမုပ္ပါဆေယဟတ်ကြီးនិရောဓဆိုတာအကျွေးမဲ့ချုပ်ငင်းခြင်းဟုတ်ပါလားဟုတ်လားပြီးရင်သစ္စိကရဏဆိုတာဘာလဲစိုက်ရောက်သွားတယ်ဒါကြောင့်ဘေးနားမှာလဲဒီဘက်မှာလဲရေးထားတယ်ပရိစ္ဆသမုပ္ပါဒအဓိပ္ပာယ်ဘက်မှာကြည့်ရင်ပရိစ္ဆသမုပ္ပါဒဒုက္ခအဲ့တော့ပဋိစ္စသမုပ္ပါဒဆိုတာဆေယဟတ်ကြီးပဲဗောပဋိစ္စသမုပ္ပါဒဆေယဟတ်ကြီးនិရောဓဆိုတာဒုက္ခချုပ်ငင်းတယ်ဆိုတာဒုက္ခချုပ်ငင်းရသည်ဘာချုပ်လို့လဲဒုက္ခဖြစ်ကြောင်းနေချုပ်လို့ဗောဒါကြောင့်အကြောင်းရောအကျိုးရောချုပ်သွားတာဟုတ်ဘူးလားဒါကြောင့်အကျွေးမဲ့ချုပ်ငင်းခြင်းတို့စိုက်ရောက်တာသည်ဘသူကြောင့်လဲအရဟတမေဒါကြောင့်ပဋိစ္စသမုပ္ပါဒရဲ့ရှေ့မှာအရဟတမေဖြင်းလို့ရေးထားပြီនិရောဓပရိစ္ဆသမုပ္ပါဒ်ဆက်ရက်ကြီးချုပ်ငင်းသွားတာဘသူဘယ်လက်နဲ့ကြောက်အရဟတမေဖြင်းသိထားမယ်အရဟတမေရသွားတဲ့ပုဂ္ဂိုလ်သည်အဝိဇ္ဇာယဒွေဝအတေသဝိရာဂនិရောဓဘာပြောမှန်းမသိဘူးအဝိဇ္ဇာယဒွေဝအတေသဝိရာဂនិရောဓဘာလို့ ਆ မလဲသင်္ခါရនិရောဓကျွန်မအဖြေမလုပ်ပေးဘူးလုပ်ပြရမှာလေဟုတ်တယ်မဟုတ်လားတို့လူလေးများသိုးတလေးလေးပြူးကြည်တို့လူလေးများသိုးတလေးလေးဆိုဝေလေးလေးတော့អော်ရမှာបងអវិសាយទ្វេវៈអទេតាវិរាគនិរោធាဆိုရင်ទិង្ខារៈនិរោធោអីលុអော်ရမှာမဟုတ်လားបងអော်ရမှာမသိပြူးကြည်ទិង្ខារៈនិរោធាអេបងអော်ရမှာគុំណែនេទីလားဘောရောပေါက်တယ်လားဟုတ်ရဲ့အဲ့တော့ဒီနေရာမှာပရိစ္ဆသမုပ္ပါဒ်တန်ရာတန်ရာတန်တရာဆေယဟတ်ကြီးတက်ဖို့ဆိုရင်အဝိဇ္ဇာယတွေဝတွေ့လားအဝိဇ္ဇာယတွေဝဆိုတာတကြောင်ကထားသူ့အပေါ်ကြည့်အဝိဇ္ဇာနိရောဓကျွန်တော်တို့ပရိစ္ဆသမုပ္ပါဒ်ကိုပူဇော်ရေးအဝိဇ္ဇာပစ္စယသင်္ခါရဆိုတယ်နောက်တစ်ခါကြာရင်ဒါကျွန်တော်ကအနုလုံလို့ဆိုတယ်ပဋိလုံဆိုရတာမရှိဘူးလားပဋိလုံကြရဲ့အဝိဇ္ဇာยะตวีวะอะเตตะวิรากะนิโรธาติงคาระนิโรโธสรุสวะเลยไอ้นี่ชื่อมาอวิสายะตวีวะไปมั้ยอปอตะจองไม่ป่าอปอตะจองไม่ป่าคือเดรีเซียรอพยาเนี่ยแท้ท่าเลยอวิสานิโรธาตรีดล่ะอวิสานิโรธาญินซ้องဖြတ်ท่าอวิสานิโรธาอวิสากะอวิสาโมหะบาอวิบาโมหะเลยติสสา4บาปุพพันตะအပရန္တပုပ္ပန္တပရန္တပရိစ္ဆသမုပ္ပတ်ဤရှိဌာနကိုမသိမမြင်အောင်ဖုံးလွှမ်းကာကွယ်တဲ့မောဟသည်အဝိဇ္ဇာမီချက်ခဲ့တယ်မဟုတ်လားအဲ့ဒီအဝိဇ္ဇာနိရောဓဆိုတာပါလေချုပ်ငင်းတာအဝိဇ္ဇာချုပ်ငင်းသွားတာကိုတစ္ဆိကရဏစိုက်ရောက်တဲ့ဟုတ်လားစိုက်ရောက်ခြင်းလင်းပရိယန္တအဆုံးရှိသည့်တိုင်ဒါကြောင့်အဝိဇ္ဇာနိရောဓမြင်းဆောင်ဒီဘက်မှာမြန်မာပြန်မာကြည့်အဝိဇ္ဇာချုပ်ငင်းခြင်းတို့ငင်းဆောင်ငင်းဆောင်မဆက်ရဘူးငင်းဆောင်ပြီးရင်သစ္စိကရဏငင်းဆောင်သစ္စိကရဏရဲ့အဓိပ္ပာယ်ကဆက်ရောက်ခြင်းလျင်ပြီးရင်ပရိယန္တံပြန်ပြောရအောင်အဝိဇ္ဇာနိရောဓဝိဇ္ဇာချုပ်ငင်းခြင်းတို့သစ္စိကရဏဆက်ရောက်ခြင်းလျင်ပရိယန္တံဒါဆိုရင်အဝိဇ္ဇာချုပ်ငင်းခြင်းဆိုအဝိဇ္ဇာဆိုတာမောဟဟုတ်လားအဲ့ဒီမောဟသည်စိတ်လားစေတသိက်လားမောဟစေတသိက်သည်စိတ်ဘလောက်နဲ့ရှင်အကုသိုလ်စိတ်12ပါးလုံးနဲ့မရှင်ဘူးလားအဲ့ဒီမောဟသည်လောဘမှုစိတ်10ပါးဖြစ်လေပါမှာပဲ
ဒေါသမှုစိတ်နှစ်ပါးဖြစ်လဲပါမှာပဲမောဟမှုစိတ်နှစ်ပါးဖြစ်လဲပါအဲ့ဒီမောဟသည်သူ့ကြီးလဲမနေဘူးလားနေတယ်တကောင်းနေပဲရှင်သေးပဲသူ့ကြီးပဲလဲနေတယ်ဧကဟိတ်လောဘနဲ့လဲတွဲတယ်ဒွိဟိတ်ဒေါသနဲ့လဲတွဲတယ်ဒွိဟိတ်ဟုတ်လားမောဟသည်မောဟမှုစိတ်မှာတော့သူတကောင်းနေပဲရှင်သေးလောဘမှုစိတ်ရှစ်ပါးဖြစ်လဲလောဘနဲ့တွဲပြီးတော့ဒွိဟိတ်ဒေါသမှုစိတ်ဖြစ်ရင်ဒေါသနဲ့တွဲ၍ဒွိဟိတ်ဟုတ်လားအဲ့တော့ဒီမောဟချုပ်သွားခြင်းကိုစိုက်ရောက်တယ်ကြည့်လိုက်ရင်ဒီမောဟသည်အရဟတမင်းနဲ့မှပယ်တဲ့တရားဟုတ်ပါလားရှင်ဟုတ်ပြီနော်သို့တော့သူသည်အရင်ကတရားကြီးမဟုတ်ဘူးနော်အချံယံတရားကြီးတဏှာသည်အရင်ကအဝိဇ္ဇာသည်ချံယံဘာလို့လဲသူကြီးတသက်နေတော့ဘယ်သူနဲ့မှမတွဲရင်တော့သူတယောက်တည်းပေါ့ဘယင်ပဲပေါ့ဒါပေမဲ့တခြားလောဘနဲ့တခြားဒေါသနဲ့သွားတွဲရင်တော့အချံယံအနေနဲ့ပါသွားတာဟုတ်သလားရှင်ဒါကြောင့်ဒီအဝိဇ္ဇာဆိုရဲမောဟသည်ချုပ်ငင်းခြင်းတို့ဆိုရဲဘာနဲ့မှမောဟအပိချုပ်လေအရဟတမေဖြင့်အဲဆိုမောဟတခုဖြိုလိုက်နိုင်ရင်နဲ့မောဟတခုလည်းဖြိုမှမရဘူးမောဟနဲ့အချံယံတရားတွေရောမရှိနိုင်ဘူးလားဒါကြောင့်အောက်တဲ့ကြောင်းပြောရင်အဝိဇ္ဇာယအဲ့ဒီမှာအဝိဇ္ဇာယတွေ့ဝတွေ့သလားအဲ့ဒီမှာအဝိဇ္ဇာဆိုတာကအဝိဇ္ဇာကိုဆိုလိုတယ်ရတွေဝဆိုတာဣတာလင်းဒါဆိုရင်ဒီဘက်စာမျက်နှာမှာကြည့်အဝိဇ္ဇာရတွေဝဆိုရင်မြန်မာပြန်မှာကြည့်အဝိဇ္ဇာဣတာလေဟုတ်တလားအဝိဇ္ဇာရတွေဝဆိုတော့ဘာလဲဟိတွေဝဆိုတာတွေတာတွေဝနေတာပေါ့ဟဲတွေတာတွေကမဝသေးရင်တော့တွေမဝဖြစ်မှာပေါ့ဟုတ်လားဟုတ်လားဟုတ်တယ်လေမဟုတ်ဘူးပါဟုတ်တယ်လေဒုခအဝိဇ္ဇာရတွေ့ဝဆိုတွေ့တာတွေဝနေတာလားအဝိဇ္ဇာရတွေ့ဝဆိုဘယ်လိုပြောရမလဲအဝိဇ္ဇာဣဒာလင်အဲ့လိုလောက်ကြပါအောင်နော်အဝိဇ္ဇာဣဒာလင်အတေတဆိုရင်အကျွင်းအကြံမရှိအကျွင်းအကြံမရှိရာဂဝိရာဂလို့သုံးတာလေဝိရာဂဆိုရာဂမရှိတာရာဂမရှိတာအဲ့ဒီရာဂမရှိခြင်းကိုနိရောဓဆိုတာပါလေချုပ်ငိမ့်တာဒါဆိုဝိရာဂနိရောဓဆိုတာအကြောင်းပေါ့ဝိရာဂနိရောဓဆိုဒီမှာရာဂဤချုပ်ငိမ့်ခြင်းကြောင့်ဝိဇာယဒွေဝအတေတဝိရာဂနိရောဓဝိဇ္ဇာဣဒါလင်အတွေ့အကြံမရှိရာဂဤချုပ်ငိမ့်ခြင်းကြောင့်ဆိုတဲ့အတွေ့အကြောင်းအဝိဇ္ဇာချုပ်ရင်ရာဂလည်းချုပ်တယ်ပြောင်းပြန်ပြန်ပြောရင်ရာဂချုပ်ရင်ကောရာဂချုပ်ရင်ကောဝိဇ္ဇာလည်းချုပ်မှာပေါ့ဟုတ်လားရာဂရှိနေသေးတဲ့၍အဝိဇ္ဇာလည်းရှိနေသေးတာပဲမဟုတ်ဘူးလားကာမရာဂရှိရောကာမရာဂရှိရင်ရောဝိဇ္ဇာပါတာပဲရူပရာဂအရူပရာဂရှိရင်ရောကာမရာဂပဲအနာဂါမိမဲ့နဲ့ဖြတ်လိုက်နိုင်တယ်သို့တော့အဝိဇ္ဇာကတော့ကြံ့ငှက်ခဲ့တယ်ဟုတ်လားရူပရာဂနဲ့အရူပရာဂကိုတခါအရဟတမဲ့နဲ့လဲဖြတ်ရောဘာဘာပြုတ်သွားလဲဝိဇ္ဇာပါပြုတ်သွားတယ်ဒါကြောင့်အဝိဇ္ဇာဣဒာလျင်အကျွေးအကြံမရှိတဲ့အဝိဇ္ဇာဣဒာလျင်အကျွင်းအကြံမရှိရာဂတွေလဲဆိုအကျွင်းအကြံမရှိအတေတနဲ့ဝိနဲ့တွဲထားတာလေအတေတအကျွင်းအကြံမရှိရာဂဝိမရှိတာပေါ့ဟုတ်တယ်လားဒါဆိုရင်အကျွင်းအကြံမရှိသောရာဂဆိုရင်တနည်းအားဖြင့်ဗာပြောတာအကျွင်းအကြံမရှိတဲ့ရာဂဆိုရင်ဝိရာဂပေါ့ဗာပြောမှလည်းမသိရာဂတွေအကျွင်းအကြံမရှိဘူးလို့ပြောရင်ရာဂရှိရင်ရာဂရာဂမရှိရင်ဝိရာဂအဲ့ဒီဝိရာဂဆိုရဲရာဂမရှိတာဘလောက်တောင်လဲနည်းနည်းလေးတောင်မရှိတော့ဘူးဆိုတော့အတေတာသဘောလောက်ပေါက်လားလဲမသိရာဂကဘာလဲရာဂရာဂဆိုတာဘာလဲလောဘလောဘဆိုတာတက်မဲ့တယ်အဲ့ဒီလောဘမရှိဘူးလို့ပြောတော့ဝိရာဂအဲ့ဒီလောဘမရှိတာမှတမမကုဓမ္မမေဆွေများရဲ့တမမကုလောဘမရှိဘူးဟုတ်တယ်လေမင်းကုလောဘဆိုမရှိဘူးလေသို့တော့အကြောင်းတွေ့ပြန်ထမလားမထအောင်လားဒါဆိုအကျွင်းအကြံရှိတဲ့ခုမရှိတာခဏမရှိတာခဏလေးနော်တော့ကြပြန်ဖြစ်တော့မှာကျမတို့ကဒေါသမရှိတာခဏလေးနော်တော့ကြပြန်ဖြစ်မယ်ဒါဆိုအကျွင်းအကြံအနုတ္တယရှိလားမရှိလားဒါကြောင့်ရာဂသည်မရှိဘူး
ဘလို့မရှိတယ်လေအနုတယတိုင်အောင်အကျွေးအကြံမရှိတော့အပေတဝိရာဂရှင်းလားလဲမသိအပေတဝိရာဂလောဘဘက်ကပြောလေအကျွေးအကြံမရှိမောဟဘက်ကရှိရင်လေအကျွေးအကြံမရှိအဝိဇ္ဇာလည်းအကျွင်းကြံမရှိရာဂဘက်ကလည်းအကျွင်းအကြံမရှိတဲ့အတွေ့တဲ့ချုပ်ငိမ့်တာကနိရောဓအဝိဇ္ဇာနဲ့တဏှာဝူလနှစ်ပါးကြောင့်ပရိစ္ဆသမုပ္ပါဒ်တဏှာဆက်ကြည့်လဲရတယ်ဆိုမမေဆိုခုနပြောတယ်လေပရိစ္ဆသမုပ္ပါဒ်ဆက်ကြည့်လဲနေတာအဝိဇ္ဇာနဲ့တဏှာကြောင့်ဆိုအဝိဇ္ဇာရှိရင်ဘာရှိမလဲသင်္ခါရဆက်ရှိအဝိဇ္ဇာပစ္စယသင်္ခါရဟိုတခြားရှောက်မပြောနဲ့အဝိဇ္ဇာရှိရင်တဏှာမရှိဘူးအဝိဇ္ဇာရှိရင်သင်္ခါရဖြစ်မယ်သင်္ခါရရှိဝိညာဏဝိညာဏဖြစ်နာမရူပံစသည်ဖြင့်ပရိစ္ဆသမုပ္ပတ်မှာအဝိဇ္ဇာမူလကပုပ္ပန္တဘဝဆက်စောက်ထဲမှာမရောက်တာအဝိဇ္ဇာကိုအရင်ခန့်နဲ့ပုပ္ပန္တဘဝဆက်ကြီးကိုပြောပြပါဆိုရင်အဝိဇ္ဇာသင်္ခါရဝိညာဏယုတ်တလာယရဏဖတ်တဝေဒနာသည်အဝိဇ္ဇာမူလကပုပ္ပန္တဘဝဆက်အဝိဇ္ဇာကိုအရှိထားပြီးတော့ဖြစ်လာတဲ့ဘဝဆက်ရှေ့တပိုင်းကိုပြောပါဆိုရင်အဝိဇ္ဇာမူလကပုပ္ပန္တဘဝဆက်မှာအဝိဇ္ဇာနဲ့သင်္ခါရအဝိဇ္ဇာသည်ကိလေသာဝတ်သင်္ခါရသည်ကမ္မဝဝိညာဏယုတ်တလာယရဏဖတ်တဝေဒနာသည်ဝိပါကကိလေသာဝုကိုအခြေခံတဲ့အဝိဇ္ဇာမူလကကိလေသာဝုကိုအခြေခံတဲ့အတွက်ကြောင့်သင်္ခါရဆိုတဲ့ပုံညာပြီးအပုံညာပြီးအာနင်းစာပြီးဆိုလောကီကုသိုလ်အကုသိုလ်တွေလုံမိတဲ့အတွက်လုံမိတဲ့သင်္ခါရကံနေပေါ်မူတည်ပြီးတော့ဝိညာဏယုတ်တလာယရဏဖတ်တဝေဒနာဆိုတဲ့ပစ္စုပန်အကျိုးခန္ဓာကြီးမရဘူးလားဒါဆိုရင်အဝိဇ္ဇာနဲ့သင်္ခါရသည်အတိတ်အကြောင်းနှစ်ပါဝိညာဏယုတ်တလာယရဏဖတ်တဝေဒနာတိပစ္စုပန်အကျိုး၅ပါးအဲ့ဒီမှာအဝိဇ္ဇာတိကိလေသာဝုသင်္ခါရတိကမ္မဝုဝိညာဏယုတ်တလာယရဏဖတ်တဝေဒနာတိဝိပါကဒါကိုပဲအဝိဇ္ဇာအရင်ခံပြီးဖြစ်လာရင်နဲ့အဝိဇ္ဇာရှိရင်သင်္ခါရဆိုရယ်ကံနေလုံးမိရင်လုံးမိတဲ့ကံပေါ်မူတည်ပြီးတော့ဝိညာဏယုတ်တလာယရဏဖတ်တဝေဒနာတွေရမယ်ဆိုရှေးပိုင်းအခုရထားတဲ့ဒီခန္ဓာကြီးတိပစ္စုပန်အကျိုးခန္ဓာသူ့ရဲ့အကြောင်းရင်းကိုပြောပါဆိုရင်အဝိဇ္ဇာနဲ့ပြုတ်လုထားတဲ့မတိပဲနဲ့လုတ်ခဲ့တဲ့သင်္ခါရကြောင့်ဒါအဝိဇ္ဇာမူလကပုပ္ပန္တဘဝဆက်ဒီခန္ဓာဒီအဝိဇ္ဇာကုံသွားရင်ဒါရက်မယ်သို့တော်လဲကျမတို့ကမပြီးဘူးရထားတဲ့ခန္ဓာပေါ်မှာနောက်တဏ္ဍာလာတယ်တဏ္ဍာပစ္စယဥပဒနာဥပဒနာပစ္စယဘဝဘဝပစ္စယဇာတိဇရာမရဏစသည်ဖြင့်ဆက်ဖြစ်တော့အဲ့ဒါကိုတဏ္ဍာမူလကအပရန္တဘဝဆက်တဏ္ဍာမူလကအပရန္တဘဝဆက်ကိုပြောပါဆိုတဏ္ဍာဥပဒံဘဝဇာတိဇရာမရဏငါးချက်အဲ့ဒီမှာတဏ္ဍာနဲ့ဥပဒံဒီကိလေသာဝုကမ္မဘဝဒီကမ္မဝုဥပပတိဘဝဇာတိဇရာမရဏဒီဝိပါကဒါဆိုရင်ကျမတို့နောင်ဘဝသွားဦးမလားလို့ပြောရင်သွားဦးမလားမသိဘူးလေသွားမေးကောင်းမလားမပြောနဲ့ကိုယ်တန်တန်မှာနောင်ဘဝရှိဦးမလားဆိုရင်ဘဝတွေကိုလိုချင်တဲ့လောဘရှိနေသေးသလားဆိုဘဝလိုချင်တဲ့လောဘမရှိဘူးဟုတ်ပြီထားလိုက်ဘဝလိုချင်တဲ့လောဘမရှိအခုဖြစ်နေတဲ့အခုဘဝကိုတွေ့တဲ့လောဘကိုရှိသလားခုဘဝလည်းတိတ်တော့မတွေ့ဘူးဒါဆိုသေပါတော့လားဆိုလည်းမသေးနိုင်သေးဘူးခုဘဝမှာရှိနေတဲ့သားသမီးတွေပစ္စည်းဥစ္စာကိုတွေ့တဲ့လောဘရှိသလားဆိုရှိနေသေးရင်တော့နောင်ဘဝဆိုတာမြေကြီးလက်နဲ့ပုတ်ရင်လွဲခြင်းလွဲမယ်ကျမတို့နောင်ဘဝရှိအောင်မယ်ဒါတဏမူလကအပရန္တဘဝဆက်မှာတဲ့အဝိဇ္ဇာဆိုတာဒီလေပုပ္ပန္တဘဝဆက်ရဲ့မူလအဝိဇ္ဇာမူလတဏဒီလေအပရန္တနောင်ဖြစ်မဲ့ဘဝရဲ့မူလဒါ ਉਹ ပဲအဝိဇ္ဇာမူလတဏမူလကိုမူလနဲ့ဖြာအပြောမှလည်းမသိပရိစ္ဆသမုပ္ပတ်သိနေတာအဲ့ဒီမှာမှအဝိဇ္ဇာဒီကိလေသာဝတဏအာတိလို့ဖြစ်လာတဲ့ဥပဒံဒီလေကိလေသာဝကိလေသာဝတရားသည်သုံးပါတဏရဲ့အဝိဇ္ဇာရဲ့တဏရဲ့ဥပါဒံရဲ့မှာဥပါဒံဆိုတာတဏအားကြီးလို့ဖြစ်တဲ့အတွက်မူလမပါတော့ဝတ်ကိလေသာဝတ်တရားသုံးပါးထဲမှာဝတ်မြစ်ကိုပြောပါဆိုရင်တော့အဝိဇ္ဇာနဲ့တဏဝတ်မြစ်နှစ်ပါအဲ့ဒီဝတ်မြစ်နှစ်ပါရှိနေသေးသရွေ့တော့နောက်ခန္ဓာတွေသည်ဖြစ်မလားမဖြစ်ဘူးတန်တရာစိတ်ရဲ့အကြီးလဲမှာအဲ့ဒီဝိမျက်နှစ်ပါးကိုလဲအရဟတမဲ့ဓာတန်လေးနဲ့မှအမြင့်ပြတ်ပယ်လိုက်နိုင်တဲ့အတွက်အဝိဇ္ဇာနိရောဓ
သစ္စိကရဏပရိယန္တံဘိအဝိဇ္ဇာယတွေဝအတေတဝိရာကအဲ့ဒီတိအဝိဇ္ဇာယတွေဝအတေတဝိရာကအဝိဇ္ဇာဣဒါလိတဏှာတို့ဒီလေအကျွေးအကြံမရှိဘာလို့ ਆ နိရောဓချုပ်ငင်းခြင်းကြောင့်အဲ့ဒီဓာတ်တွေချုပ်ပြီဆိုအဝိဇ္ဇာလည်းချုပ်ရင်သင်္ခါရလည်းမလာတော့တဏှာနဲ့ဥပါဒ်တဏှာချုပ်ရင်ဥပါဒ်ချုပ်မှာပေါ့ဥပါဒ်ချုပ်ရင်ကံမဘုရားကံနေရောမချုပ်ဘူးလားဒါဆိုရင်ပဋိသန္ဓေနေခြင်းအကြောင်းသုံးပါဒါအဘိဓမ္မာပဲကျွန်တော်အဘိဓမ္မာ apply အဲ့လိုလုပ်နိုင်ရတယ်အဲ့ဒီလိုလုပ်နိုင်မှအဘိဓမ္မာမှာပါတဲ့သဘောအဓိပ္ပာယ်တွေကိုဉာဏ်ကအဲ့လိုစိုက်ဝင်သွားမှာပဋိဖယောတရားတွေဒီဒါကျွန်တော်တို့ဆိုရင်တခြားအများကြီးမတက်ပါဘူး။နော်အဘိဓမ္မာတင်းကျို၉ဘိုင်းပဲနည်းနည်းလေးကြည့်အောင်တက်တာ။တခြားအထက်ကြီးတွေကျမတို့လည်းတင်းတလောက်ပဲရှိတယ်။နော်အရင်ကြီးမတက်ဘူး။သို့တော်အဲ့ဒါဒီ apply လုပ်လိုက်လို့ရှိရင်ဒီအဘိဓမ္မာတင်းကျို၉ဘိုင်းကိုပဲကျွမ်းကျင်ဗိတကတ်နှစ်ပုံအချင်းချုံနှုတ်ငုံသူတို့မှာ။ကျေးဇူးတော်ရှင်လေဒီဆရာတော်ဖရာကြီးကပရမတ်ထတန်ခိတ်မှာဗိဓမ္မာတင်းကျို၉ဘိုင်းလုံးကိုပဲဗိဓမ္မာတင်းကျို၉ဘိုင်းဆိုတာဘိဓမာ9ကျမ်းကိုအချင်းချုပ်ထားတာ။ဒါကြောင့်အဘိဓမာကိုအချင်းချုပ်ထားတယ်။ဆိုရင်နှုတ်ငုံသူတို့မှာဆိုရင်သူဒီဘာနဲ့ဘာကိုအချင်းချုပ်ထားတာလဲ။အဘိဓမာနဲ့တုတ်တံပဲ။ဒါကြောင့်အဘိဓမာတင်းကျို၉ဘိုင်းကိုနှုတ်ငုံထားတဲ့သူဒီဗိတကတ်နှစ်ပုံကိုအချင်းချုပ်နေ။ဗိတကတ်က3ပုံရှိတယ်။ဝိနိဗိတကတ်တုတ်တန်တာဘိတကတ်အဘိဓမ္မာဘိတကတ်မှာဝိနည်းသည်ဝိနယတုတ်တန်နဲ့အဘိဓမ္မာသည်ဓမ္မအဲ့ဒီအဲမှာဝိနည်းရသီလပိုင်းဓမ္မဘက်ကပြောရင်တုတ်တန်တာဓမ္မနဲ့အဘိဓမ္မာကိုတဲ့ဘိတကတ်နှစ်ပုံဆိုတာတုတ်တန်တာဘိတကတ်နဲ့ဘိဓမ္မာဘိတကတ်ကိုဘိတကတ်နှစ်ပုံအချင်းချုပ်ထားတာတင်းချုပ်ပါပဲအဲကြောင့်တင်းချုပ်ကျန်းသည်ဘိတကတ်နှစ်ပုံအချင်းချုပ်ထားတဲ့အော်နှုတ်ငုံထားတာ ਨੇ တူလိမ့်မယ်တဲ့ဆိုတော့ပြီးဒီမှာတင်းကျို၉ဘိုင်းကိုပဲကျွမ်းနေအောင်စူးစမ်းထားမယ်ဆိုရင်ဓမ္မမိတ်ဆွေများဓမ္မမိတ်ဆွေများဗိတကတ်နှစ်ပုံလုံးကိုအချင်းချုပ်ကလေးကိုနှုတ်ငုံထားတာ ਨੇ တူလားမတူဒါဆိုဖရာဟောတရားတော်တွေဒီမမှားတာလေးကိုထောက်ပြမယ်ပဋိသင်္ဍေဆိုတဲ့ဇာတိဖြစ်ကြောင်းတရားဒီ၃ပါးပဲရှိတယ်အဝိဇ္ဇာချမ်းရံတဏှာရေခန့်သောကံသင်္ခါရအဲ့ဒါလေးကိုသဘောပေါက်ခြင်းလို့ကံသင်္ခါရကံယကမ္မဘဝသင်္ခါရကသင်္ခါရဒါဆိုရင်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာဒီကိလေသာဝသင်္ခါရဒီကမ္မဝဟုတ်လားဟုတ်လားတခါတဏပစ္စယကမ္မဘဝဟုတ်လားတဏပစ္စယကမ္မဥပါဒံလေဥပါဒံကိုခဏဖြုတ်လိုက်ဥပါဒနာပစ္စယဘဝဘဝမှာကမ္မဘဝကိုကောက်ရတာမဟုတ်ဘူးလားဒါဆိုရင်အဝိဇ္ဇာပစ္စယကသင်္ခါရတဏပစ္စယကကမ္မဘဝသင်္ခါရသည်အတိတ်တုန်းကလုပ်တဲ့ကုသိုလ်အကုသိုလ်ကမ္မဘဝသည်ပစ္စုပန်လို့ကံနဲ့သင်္ခါရသည်ကမ္မဝဟုတ်လားသင်္ခါရကလည်းကမ္မဝကမ္မဘဝကလည်းကမ္မဝဒါကြောင့်ကမ္မဝကိုပြောရင်ကံသင်္ခါရအဝိဇ္ဇာနဲ့တဏသည်ကိလေသာဝအဝိဇ္ဇာပစ္စယသင်္ခါရလို့ပြောရင်အဝိဇ္ဇာသည်ကိလေသာဝသင်္ခါရသည်ကမ္မဝတဏပစ္စယဥပါဒံဥပါဒံနဲ့သင်္ခါရဥပါဒံနဲ့တဏနဲ့တူတူပဲတဏပစ္စယကမ္မဘဝလို့ပြောရင်တဏသည်ကိလေသာဝဒါဆိုပဋိသင်္ဍေနေခြင်းအကြောင်း၃ပါးလို့ထောက်လိုက်တဲ့နေရာမှာအဝိဇ္ဇာရဲ့တဏရဲ့ကံသင်္ခါရရဲ့မှာအဝိဇ္ဇာနဲ့တဏသည်ကိလေသာဝသင်္ခါရနဲ့ကမ္မဘဝသည်ကမ္မဝအဲ့ဒါကြောင့်ပဋိသင်္ဍေဇာတိသည်ဝိပါကဝပေါ့ပရိသန္တိဖြစ်ရင်ပရိသန္တိစိတ်ကြီးပဲငေါင်းစင်းစင်းမလောက်စိတ်တသိမ့်မလောက်လားပရိသန္တိနံပရိသန္တိစိတ်စိတ်တသိမ့်ကြီးပဲမလောက်ကမ္မဇယုတ်ကောမလောက်လားနာမရူပဝိညာဏပစ္စယနာမရူပအဲ့ဒီနာမရူပမှာပရိသန္တိအခိုက်မှာဖြစ်တဲ့ကမ္မဇယုတ်ထဲမှာသက္ခုသောတဂါဏစိန်ဝအစရှိတဲ့ပတာရတွေရောမပေါ့လားတလာယေရဏလာရင်အာယုန်နေလာမတိုက်ဘူးလားဖတ်တာတိုက်တဲ့ဝေဒနာမလောက်လားလာတိုက်တဲ့အာယုကလည်းကိုလုတ်တဲ့ကံပေါ့အနိဋ္ဌာယုံလာတဲ့သူရှိမယ်အိဋ္ဌာယုံလာတဲ့သူရှိမယ်မစ္ဆတယုံရောမလာဘူးလားအဲ့ဒါပဋိစ္စသမုပ္ပါဒ်ပဲဒါဆိုရင်ပဋိစ္စသမုပ္ပါဒ်တန်တရာဆက်ရဟတ်ကြီးကိုဖြတ်ချင်တပဆိုရင်သင်္ခါရကိုလည်းတွက်ဖြတ်လို့မရအောင်ကံမဘဝကိုလည်းဖြတ်လို့မရအောင်
Ubabadi Bawasure, Zadizara Maranale, Pelumia, Wayne Nayo Dala in Apada Vinasure, Webagale, Pelumia, Petimpia, Gileda, Upede Kama, Awezane, Danama, Aweza de Macau, Aweza Idali, Danau Dali, Danamale, Messia, Palauda Messia, a tree at the Messi, that's Aweza, yes, Aweza, Lindata. How de la? Tena male, we raga ma, raga liu, lainta. Tena sore, raga gale, we, mashiao. Hola. Aweza gale, mashiao, blood on mashiao. Ate ta, a trinja, mashi. Aliu, this is general. A more can be, shall be rot, le piani. Now le do alam di. And aliu, ti doasi gene, tomorrow to mamma shiro. A cool, somewhere if he be gala. Gulu, mother, no yima, bien sonali. Somewhere on seeing it, treadwa, bilo, bidema de duria, andoi, diga jo yoga in Germania Madriaro. How de hobulalo, diga jo jai, diaria, Germania, di chile, triaro, to mamisuru, tepi later. Without him at it, any day duri, without him at some of chile duriale, ambidua, and now seen it, set day, Germania drede du dribe, Madrid dule, Madriaro, hotela. Matea did it, beat him at the mare, but beat my Matea did it to Mamma Surunele. That day change I, Dima Jama Yellow, that's him at them. Not Jonah, a simple any added, dead giant, let Twiggy, my treatment. Raw Dijama let their own down, ma. The Mamma Surua, she be or Jama, she jim, my less she name. Jama, she be all lay, yam, you are me. The Mamma Surua lay, she jim, she be so. Dear chain thee, the Mamma Suru, Jamaru, Nale on Piolu Yare. อัจฉิงาจังอเวสายะตวีวะอติตะวิรากะอเวสายอตนายออจุยอัจจะมะชิบาละวะมาละอจุยอัจจะมะชิบาละวะนิโรธะ Akulonire gudu agudu, gamabawa, as a wezaya, dreva, adeta, viraga, niro, dalu, so lai, lili nene, a weza, mulane, dena mulao, a twinja machine, pege na yi. Tinkara, niro, dosui, agudu, tinkarago, abunyabi, tinkara. Gudu, tinkara, rego, gama, gudu, ne, ruba, gudu, so, bonyabi, tinkara. Aruba Gudu Aninza Bi Tinkarasa Salu Nale Salu Nale Omi Tabode Venesu Aweza Yo Tenao Mashidore Poku Rudi Agudule Melodo Gudore Loseale Gudore Lote Soda Di Tamame Swimia Gudu Sura Agudu Bevo Loarari Lote Niama Kama Gudo Lochindi Logo Dara Gudu Pipu Ruba, ruba, gudu, re, lo, da, le, lo, go, da, gudu, people, lanjao, yin, e, doa, yi, eri, gudu, lo, chin, di, sim, man, do, lanjao, yi, bo, chi, de, da. Hilo, maho, be, ne, gama, gudu, lo, da, gama, du, ri, kuna, bong, yao, po. Ruba, gudu, lo, da, ruba, se, chao, bong, yao, po. Aruba, gudu, lo, da, aruba, le, bong, yao, po, so, yin, no, di, gudu, ro, di, wu, se, ye, go, mi, re, gudu, wu, da, ne, di, da, gudu, tan, di, a, le, jao, se, ye, ha, le, jao, pi, ma, bo. Aweza, ne, de, nao, The Aweza will let a beam a bay nine, then I'll let a bay nine, did it come up, Lujin did it to tomorrow to rebore. Come up, then I jump, come up, young man, come up, good to reach out, come up, bony young man, Ruba good to reload that Ruba such a bowl, so any ama. Lemon will new be a bit, pay on him, a drink, get it a car. They are on him a drink, a thing at that go let a later call, do I give me lamb, do I give la? Yaw do I mave. The car lemon will be with a bogurine, the three yare a car giant, Aruba, Bonule, Yaldome, Putuzin, one young marble. Paya Hanarine, dream it, this are in it, this are the yari, Names, and lemon, diamond, Dwabiro, Goyare, Zandi, Gobawadre, Delambian Chitwai. Goyare, Dana de la Gudo delay, then Dama de la Bawana Gudo delay, lemon, Neda, Din, Diadi, tomorrow a tre, Tauya dia, Piamchete, Dilomo Vene. Tomorrow, Dana, Buda, number one, Chanabu, Tila, Saudi, Adeshi, Jemabu, Tugribo, Yabu, Swin, Tandia, Le Mave, Tajam, Dana, Buda,
ကိုမမရှိကိုရှိတာကိုမရှိသေးတဲ့သူခွဲပေးတာပဲတနည်းအားဖြင့်ပစ္စည်းမှတွေ့နေတဲ့လောဘကိုစွန့်လွတ်ပြီးတော့တစ်ဖက်သားချမ်းသာအောင်လုပ်တယ်ဆိုရင်အဲ့ဒီဒါနသည်လောဘကိုလည်းပယ်တယ်မတိလို့လှူတာမဟုတ်တိပြီးမှလှူတဲ့အတွက်ကြောင့်အဝိဇ္ဇာကိုလည်းပယ်ပါတယ်ဒီဒါနသည်လေ့ကျင့်ခန်းနိဗ္ဗာန်ဆိုတဲ့အလောဘနိဗ္ဗာန်ဆိုတာတဏှာကုန်ခန်းတယ်ဆိုတာအလောဘပဲနိဗ္ဗာန်အတွက်အထောက်အကူဖြစ်တဲ့ဒါနဖြစ်မသွားဘူးလားဒါကြောင့်ရှေးသူတော်ကောင်းကြီးတွေဒါနပြုတဲ့နေရာမှာသီနစည်းစိမ်ကိုလည်းလွှတ်ပါတယ်ဘောကပရိစ္ဆာကဟုတ်ပါလားနောက်တစ်ခါသာသမီဇနီးမယားတွေလည်းလှူပါတယ်ပုဒ္ဒပရိစ္ဆာကဗရိယပရိစ္ဆာကလက်ချေအင်္ဂါသွေးသားတွေကိုလည်းလှူပါတယ်အင်္ဂပရိစ္ဆာကအသက်တောင်မှဆွန့်လွတ်ခဲ့ပါတယ်ဇီဝိတပရိအဲ့ဒီဆွန့်ညင်ညင်ငါးပါးသည်လောဘကိုတွေ့တာတတ်တဲ့လောဘကိုပယ်ဆွန့်တဲ့လေးခြင်းငါဆိုဒီဒါနသည်နိဗ္ဗာန်ကိုပို့ဆောင်လားမပို့ဆောင်လားအဲ့ဒီဒါနသည်စာကလို့သုံးတယ်ဘလို့စာကလည်းလွတ်လွတ်ဆွနေအတွက်ပြိဿာကအကြီးအကျယ်ဆွနေအတွက်မဟာပြိဿာကဆွညင်ညင်ငါပါဒါကြောင့်မြတ်စွာဘုရားပါရမီဆိုတာနိဗ္ဗာန်ရောက်ချောင်းအချက်မှာနိဗ္ဗာန်ရောက်ချောင်းအချက်မှာနံပါတ်1ပါရမီကပါလေဒါနပါရမီဒါသည်လောဘကိုပယ်ဆွမှုနိဗ္ဗာန်ဆိုတာအလောဘပဲဒါကြောင့်အဲ့ဒီလိုပြုတဲ့ဒါနမျိုးသည်မတိ၍လှူတာမျိုးမဟုတ်ပါဘူးတိပြီးတော့လှူတာပါလှူတဲ့နေရာမှာမျောနှင်းချက်မပါဘဲနဲ့ကို့မှာရှိတဲ့ပစ္စည်းဥစ္စာပေါ်မှာအတွေ့အတာစိတ်ကိုဆွန့်လွတ်တယ်။ကို့ရဲ့လက်ချေရင်ကအသွေးသားပေါ်မှာတွဲတာတော့ဆွန့်ပြီးတော့လှူတယ်။နောက်ဆုံးကို့အသက်တောင်မှဆွန့်ပြီးတော့လှူတယ်။နောက်ဆုံးနိဗ္ဗာန်ဆိုတာခန္ဓာတောင်ဆွန့်ရမှာမဟုတ်ဘူးလား။အဲ့ဒီလိုဆိုရင်ဒါနသည်ပါရမီထိုက်ပါပြီ။သီလစောင့်တည်တဲ့နေရာမှာလဲဒီသီလသည်လူနဲ့စည်းစိမ်တွေပို့လို့စောင့်တည်တာမျိုးမဟုတ်တော့ဘဲနဲ့မိမိရဲ့ကာယကံဝစီကံမှာထပ်ကြွလာမယ်။အကုသို့ပက်သက်ကြောင်းအနေနဲ့ပဲကိုယ့်ရဲ့ကာယကဝစီကံမှာအကုသို့မဖြစ်အောင်စောင့်ထိန်းတဲ့သီလမျိုးတွေပါရမီသီလဖြစ်သွားပါပြီ။ကိုယ့်ရဲ့မနောကံမှာလည်းအကုသို့မဖြစ်အောင်စောင့်ထိန်းလာရင်အဲ့ဒါသည်ပါရမီမြောက်သောတမာရီပိုင်းတနည်းအားဖြင့်ပြောရင်နိခမပါရမီ။ကိုယ့်ဆိုဓမ္မမိတ်ဆွေတို့ကျမတို့ကာမအာယုံကနေရုန်းထွက်လာနိခမပါရမီဖြစ်ပါတယ်။နိဂမပါရမီပညာကိုလည်းဖြစ်စည်းတဲ့နေရာမှာမဉဏ်ဖွဉဏ်နေရဖို့ရဲမှာရွယ်ပြီးဖြစ်စည်းပညာပါရမီဝိရိယပါရမီကျမတို့ဝိရိယမှာလည်းအကြောချင်းကြမ်းစေအယုတ်အေးကျွင်းစေအသက်ပင်သေးပါစေအသားသွေးကုန်ခန်းပါလေစေเนาะဆိုတော့စိတ်နဲ့ကြိုးစားတဲ့ဝိရိယဘလို့ဝိရိယလဲဒုစရိုက်အဟောင်းကိုပယ်ဖို့ဒုစရိုက်အစ်စ်မလောင်တားဖို့အခုကုသိုလ်အဟောင်းမြဲဖို့ကုသိုလ်အသိရအောင်ဆိုတော့တမ္ပပရံဝိရိယမျိုးဖြစ်ဖို့ကြိုးစားမလားမကြိုးစားဘူးအဲ့ဒါဆိုရင်ပါရမီဝရိယအဲ့ဒီလိုပါရမီ၁၀ပါးလမ်းကြောင်းကြီးနဲ့ခြိတက်သွားမယ်ဆိုရင်အဝိဇ္ဇာရောတဏှာရောအကျွင်းအကြံမရှိကုံဆုံးတဲ့နေ့ရောက်လာရင်ဘာကံမှလုပ်เสียရမလို့တော့တာကိုအာယုံပြု၍အဝိဇ္ဇာယတွေးဝအတေတဝိရာဂနိရောဓာသင်္ခါရနိရောဓနိရောသင်္ခါရနိရောဓပေါ့နော်နိရောဓဗာတဲ့လေသစ္စိကရဏတွေဝအတေတဝိရာဂနိရောဓသင်္ခါရနိရောဓအဝိဇ္ဇာယဒွေဝအတေတဝိရာဂနိရောဓာသင်္ခါရနိရောဓာဒီမှာစာလို့ဖောက်ပြီးတော့မြင်ကြည့်အဝိဇ္ဇာယတွေဝအတေတဝိရာဂဆိုရာဒီကိလေသာဝုမဟုတ်လားဟုတ်လားနိရောဓသင်္ခါရနိရောဓဆိုကာမဝုမဟုတ်လားဒါဆိုကိလေသာဝုကောကာမဝုကောအပိဓာယ်ချုပ်ငိမ့်တဲ့နေ့ဒီအရဟတမေရမှာမဟုတ်လားဟုတ်လားဟုတ်ပြီအောက်တစ်ချောင်းကိုကြည့်သင်္ခါရနိရောဓကံနေချုပ်သွားရင်နဲ့ကံကြောင့်ဖြစ်မဲ့ဝိညာဉ်တွေစာပဋိသင်္ဍေဝိညာဉ်စာဘဝသစ္စာတိတွေဟုတ်တယ်လားဒါတွေရောမချုပ်ဘူးလားဝိညာဏနိရောဓကံနေမှချုပ်ရင်ပဋိသင်္ဍေဝိညာဉ်လည်းချုပ်မှာပေါ့ပုတ္တိဝိညာဉ်ရောချုပ်မှာပေါ့
ပါအကျိုးမှကောင်းကျိုးရောဆိုးကျိုးရောလာစရာရှိရောကျမတို့ကတော့ချုပ်မချုပ်သေးတဲ့အတွက်ကံနေခုလုံနေတာလေကျမတို့အဝိဇ္ဇာဆံရံပြီးတော့လုံတဲ့ကံနေရောမပါဘူးလားတဏှာအရင်ခံပြီးလုံတဲ့ကံနေရောဒါဆိုရင်မချုပ်မှမချုပ်သေးဒီကံအဝိဇ္ဇာတွေတဏှာတွေအရင်ခံပြီးလုံတဲ့ကံနေရှိအောင်ကျမတို့ဘဝတွေရအောင်မှလားလို့ဘယ်လောက်ထိရအောင်မှလဲလို့ မသိပါဘူးလို့ဆိုမသိပါဘူးလို့မပြောတော့တိအောင်လို့ရလားမရလားဘဝကိုမလိုချင်တော့ရင်ဘဝမရပါဘူးလိုချင်နေလို့သာညနေတာပါနောက်တစ်ခါမလိုချင်တော့လဲမလိုချင်လို့မရအောင်ဘယ်လိုလုပ်ရမှာဆိုတာမသိရင်လဲရအောင်မှာလေအခုမလိုလဲမလိုချင်ဘူးမလိုရအောင်ဘယ်လိုပေးရမယ်ဆိုရင်နီလန်းကောင်းကိုလဲမသိဘူးဆိုရင်တော့သွားအောင်ပါပဲအဲ့တော့မလိုချင်ဘူးဟုတ်ပြီမလိုချင်ဘဝရေးကြည့်တယ် မလို့ခြင်းမှုဆိုရင်မလို့ခြင်းတဲ့ဘဝတွေမရအောင်ဘလို့လောက်ရမယ်ဆိုတော့နီလန်းကောင်းတွေကိုတိအောင်သင်နိုင်ရမလားမရအောင်လားအဲ့တော့တိအောင်သင်တာဒီကမ္မထာနာစရိယဆရာတော်တွေကလည်းသင်ပေးနိုင်တယ်ပရိယပိုင်းဆိုင်ရာမှာသင်နေတာတွေရောမရှိဘူးလားပရိယမှာလည်းသင်ရမယ်ဘာလို့သင်လဲသိချင်လို့ပฏิပတ်ပိုင်းဆိုင်ရာမှာလည်းကမ္မထာနာစရိယတွေဟောတာတွေဓမ္မစရိယဆရာတော်တွေဟောတာတွေကမ္မထာနာစရိယဆရာတော်တွေညွန်ပြပ
ေတာဝင်ရင်ပฏิပတ်ပဲပရိယမလို့ဘူးပရိယဆိုလူကိုလို့တယ်နော်ပရိယဆိုသင်တိအောင်ကိုသင်ရမှာယုတ်တရားနန္တရားမှမသိဘယ်လိုလုပ်ရုံနဲ့ကိုရှုမှာလဲနေစာဒုက္ခအနတ္တတိအောင်သင်ရမယ်သင်ပြီးတော့မှရှုတတ်မှာပေါ့ဒါကြောင့်တိအောင်သင်ရှိအောင်ကျင့်မှာဒါကြောင့်ရိတ်တာသွားတာဒီတိအောင်လဲထပ်သင်ရမယ်ရှိအောင်လဲကျင့်ရမယ်အဲ့တော့တိပီးလက်စရှိတဲ့သူကြားလို့ရှိရေနော်တိတ်ထူးထူးကဲကဲမတင်ရတော့ဘူးနော်တို့တော်လဲတချို့ကစာတွေစဉ်းစားပြီးတော့အယောင်လေးနေထွက်လာအဲ့ကဩဘာတအဲ့ဒါကတော့ပီတိဒါကတော့ပတ္တတိစောက်ပြောရင်တော့စာခတ်နေစဉ်းစားရမှာမဟုတ်ရိတ်တာကိုရောက်သွားတဲ့အချိန်တရားကျင့်တဲ့အချိန်မှာဘာမှမတိသေးတဲ့သူလိုပဲတွားရလိမ့်မယ်တွားပြီးတော့ရှိကျင့်လာရင်ဒါလေးတွေဖြစ်哦ဒါကိုဆိုလိုတယ်ဆိုတာတိသွားရင်ဒီမှာตาရမှာမို့စက်တက်သွားမှာဒါကြောင့်ပရိယသင်ခြင်းဒီအလကားမဟုတ်မတိသူနဲ့တိသူမှာမတိသူဟာပုပ္ပိမန္နာပေါ့ဟုတ်ပြီနော်ဒါကြောင့်ဓမ္မမိတ်ဆွေတို့ကျမတို့ကသင်္ခါရនិရောဓကံနေတာချုပ်ရင်ဝိညာဏនិရောဓောပရိသန်နေဝိညာဉ်ပုတိဝိညာဉ်ဝိဘက်တွေချုပ်လိုက်မယ်ဒါ lucky ဝိဘက်ကိုဆိုလိုတယ်ဝိညာဏ നി ရောဓာဝိညာဉ်နဲ့ချုပ်ရင်သူ့နဲ့ရှင်းနဲ့စေတသိက်တွေလည်းချုပ်မယ်ပရိသန်တွေအချိန်မှဆိုရင်လည်းကံပရိသန်တွေမှမရှိရင်ကမ္မစယုတ်တွေလည်းမရတော့ဘူးဘဝတိဝိညာဉ်တွေမရှိရင်စေတသယုတ်လည်းအခုကျမတို့မှာပုတိဝိညာဉ်တွေရှိနေတဲ့အတွက်ကြောင့်လည်းစေတသယုတ်နဲ့ပြောရတယ်ခေါင်းညှိရတယ်ဓမ္မမိတ်ဆွေလည်းတစ်ချိန်လုံးညှိနေရတယ်ကျမလည်းတစ်ချိန်လုံးပါဇက်တွေလှုပ်နေရအဲ့ဒါစိတ်ဒစာယုတ်ဟုတ်တယ်လားကံမစာယုတ်ကလည်းရှိတဲ့အတွက်မတက်တာတော့ကြည့်ကံမစာယုတ်တွေရှိတဲ့အတွက်ကြောင့်လည်းအာယုန်တွေလာတိုက်သမျှခံနေရတယ်ဟုတ်လားစိတ်ဒစာယုတ်တွေရှိတဲ့အတွက်ကြောင့်လည်းကောင်းကျင်ကောင်းကထိုင်တာရက်တာလျှောင်းတာတွေဒါသည်ပင်လေဒုက္ခတွေပဲထောင်မြင်ကြည့်ရင်ဝိညာဏនិရောဓာနာမရူပនិရောဓာနာမရူပនិရောဓနာနေနဲ့စေတသိက်တွေနဲ့ဟရိကမ္မဇယုတ်တွေစေတသယုတ်တွေသာချုပ်သွားမယ်ဆိုရင်တဲ့ဘာလာတာလာယရဏនិရောဓအကြည်ယုတ်တွေလည်းချုပ်မယ်အကြည်ယုတ်တွေချုပ်သွားရင်အာယုန်တွေတိုက်တာလည်းမရှိတော့ဖတ်တာនិရောဓဖတ်တာချုပ်ရင်ခံစားတဲ့ feeling တွေမလာတော့ဘူးဝေဒနာនិရောဓဝေဒနာချုပ်ရင်တွေ့တာမှုမရှိတော့တဏှာនិရောဓတဏှာချုပ်ရင်ဆွဲလန်းခြင်းမရှိတော့ဥပါဒါနာនិရောဓဆွဲလန်းခြင်းမှမရှိဘာမှမလိုခြင်းတော့ရအောင်မလုပ်တော့ဘဝនិရောဓဘဝនិရောဓချုပ်ရင်ဇာတိတွေမရတော့ဇာတိချုပ်ဒါအတိတ်အနာဂတ်ကိုပြောတာခုနကဝိညာဉ်ကပစ္စုပန်ဝိညာဉ်ဘဝခုဇာတိကအနာဂတ်ပဋိသင်တွေကိုဆိုလိုတယ်ဇာတိនិရောဓသရမရဏនិရောဓပြီးရင်ဘာတွေပါချုပ်မယ်ခုနကဟုတ်လားအတဝမကင်းတဲ့သူတွေမှာဖြစ်မဲ့တောကပရိဒေဝဒုက္ခဒေါမနတဥပယာတនិရောဓအဲ့ဒါကျွန်တော်တို့မှမဟုတ်ဘူးနော်ညာနာကြီးတွေမှာပြောတာအဲ့ဒါချုပ်သွားပြီဆိုရင်အေဝမေတတကေဝလတဒုက္ခခန္ဓာတမှာလဲဘာပဲလဲនិရောဓအရှိတုံးကလဲပဋိစ္စသမုပ္ပတ်မပါဘူးလားအဲ့ဒီတော့ကပါလေဒုက္ခသစ္စာနဲ့ပြောတဲ့အတွက်ပရိညာလို့ရေးရတယ်ပရိညာပရိယန္တဆိုခဲ့ရတယ်အခုကြရင်ဘာဆိုရမလဲនិရောဓនិရောဓဖြစ်တဲ့និရောဓသစ္စိကရဏပရိယ
ကျမတို့လမ်းကြောင်းဟာဒုက္ခသစ္စာနေရာရောက်နေတာလားနိရောဓသစ္စာရောက်နေတာလားအာဆိုနေတာသာရောက်တာလေလက်တွေ့မှာပြောနေတာလက်တွေ့မှာဘယ်နေရာမှာလဲဒုက္ခသစ္စာဆိုတဲ့နေရာမှာတော့အဲအဲ့လိုလဲမြင်ဦးမယ်ကိုယ့်ကိုခတ်တည်တည်နဲ့နိရောဓသစ္စာဒီနေရာဘု து နေရာလဲယဟန္တာကြီးတွေရဲ့နေရာသဘောပေါက်သလားကဲပူဇော်ကြဆူရဲ့အဲ့တော့ပြောချင်တာတစ်ခုကြံသွားတယ်ခုနကနိရောဓသစ္စာသစ္စိကရဏပရိယန္တမှာခုနကနံပါတ်တက်လာတာဘယ်လောက်ရောက်ပြီ59အဲ့ဒီမှာတဲ့ကျေးဇူးတော်ရှင်လေဒီဆရာတော်ဖရာကြီးက68ကိုပြောရင်တော့အဝိဇ္ဇာနိရောဓ68ဖြစ်လိမ့်မယ်ဟုတ်လားဟုတ်တယ်နော်68ကနေဆက်သွားလိမ့်မယ်ဘယ်ထိသွားမလဲဆိုရင်14ဧဝမေတ္တတိဆို118ရှိသွားလိမ့်မယ်သို့တော်တဲ့နဝမမြောက်လေဒီဆရာတော်ဖရာကြီးကတော့အခုတက်တော်ထင်ရှားရှိပါသေးတယ်နဝမမြောက်လေဒီဆရာတော်ဖရာကြီးကအခု69ပြီးရင်တဲ့68ကိုခေါင်းစဉ်နေရာမှာထည့်လိုက်တယ်။ဒါကြောင့်68ဒီပရိစ္ဆာသမုပ္ပါဒနိရောဓသစ္စိကရဏဆိုတာမှာပရိယန္တံဗုဒ္ဓံဓမ္မံတန်ငံထပ်ထည့်လိုက်တော့အဲ့ဒီနေရာဒီ68ဖြစ်သွားတယ်။ဟုတ်ပြီနော်။ဒါဆိုရင်မူလလယ်ဒီဆရာတော်ဖရာကြီးကကြတော့အဲ့ဒီနေရာဒီခေါင်းစဉ်ပဲရှိတဲ့အတွက်ကျမတို့လည်းမူလလယ်ဒီဆရာတော်ဖရာကြီးနဲ့သွားရင်အလုံးပေါင်း900တပိုက်သွားလိမ့်မယ်။အဲ့ဒီနဝမမြောက်လေဒီဆရာတော်ကအဲ့ဒီမှာဗုဒ္ဓံဓမ္မံတန်ငံမှာ68ကိုထက်ထဲ900လေးပိုက်ဖြစ်သွားလိမ့်မယ်။ဟုတ်ပြီနော်အဲ့တော့အခု900တပိုက်ဆိုတာတက်တဲ့လိုက်တဲ့ရင်900မရှိဘူးနော်။3နဲ့မြောက်အောင်ပါလေ။ဗုဒ္ဓံဓမ္မံတန်ငံကိုမြောက်အောင်ပါ။ဟုတ်ဘူးလား3ောက်3ောက်ဆိုထားတာလေ။ဒါဆိုရင်ဓမ္မမိတ်ဆွေတို့ကပဋိစ္စသမုပ္ပါဒနိရောဓခေါင်းစဉ်ကြီးတွေ့လား။အဲ့ဒီရဲ့အရှိမ68ကလေးကိုရေးလိုက်ပါလားလို့ရေးပြီးအဲ့ဒီ68ကလေးကို4000လေးခတ်လိုက်ပါလားလို့4000လေးခတ်လိုက်ပြီးစက်တားလေးပါထပ်ပေးလိုက်ပါလားလို့စက်တားလေးပါပေးလိုက်ပြီးနဝမလေဒီဆရာတော်ထပ်ဖြည့်သည်လို့လဲရေးထားလိုက်ပါလားလို့ကွဲပြီလားเนาะအဲ့ဒါလေးမှတ်ထားရမယ်အဲ့တော့ခုကျမတို့မဟာတရဏဂုံတော်ကြီးစာမေးပွဲကဘယ်ဆရာတော်ကြီးကကြီးမှုစစ်မှာလေအဲ့ဒီနဝမမြောက်လေဒီဆရာတော်ဖရာကြီးကကြီးမှုစစ်မယ်ဆိုရင်ကျမတို့စာမွဲဖြည့်ရင်လေအဲ့ဒီကထည့်ဖြည့်ရလိမ့်မယ်68ကိုထည့်ဖြည့်ရမယ်ဘယ်လိုဖြည့်ရမလဲပရိစ္ဆသမုပ္ပါဒနိရောဓသစ္စိကရဏပရိယန္တံဗုဒ္ဓံတရဏံကိစ္ဆာမိပဋိစ္စသမုပ္ပါဒနိရောဓသစ္စိကရဏပရိယန္တံပဋိစ္စသမုပ္ပါဒနိရောဓအဲ့ဒီကြောင်ထက်ထက်လိုက်ရင်မူလ901မှာအဲ့3ခုထည့်လိုက်904ဖြစ်သွားလိမ့်မယ်။သဘောပေါက်သွားလား။အဲ့တော့ကျွန်တော်တို့စာအုပ်ထဲကစီစဉ်တာကတော့မူလဆရာတော်ဖရာကြီးအတိုင်းပဲစီစဉ်တာ။အခုနောက်ပိုင်းနဝမဆရာတော်ဖရာကြီးကဒါပါထက်ထည့်တယ်။ဟုတ်ပြီနော်။ကဲဒါလေးရပါပြီနော်။ဒါဆိုရင်ကျွန်တော်တို့ကအဝိဇ္ဇာနိရောဓသည်မူလအတိုင်းဆိုရင်68ပေါ့နော်။ဟုတ်လား။နဝမလေဒီဆရာတော်ဖရာရဆို69ဆိုအဲ့ဒီကစပြီးတော့နံပါတ်ကိုနှစ်ခုတက်သွားလိုက်တော့နှစ်ခုတက်ဟုတ်လားနှစ်ခုတက်တဲ့နေရာမှာမူလအတိုင်းဆို68မဟုတ်လားနဝမလေဒီနဲ့ဆို69အဲ့ဒီ69ကိုတက်ရောင်စတက်သွားလိုက်69ကစတက်ရောင်အယောင်တက်ရောင်ဘာပြောမှန်းလဲမသိတက်ရောင်ဆိုကျွန်မတို့အယောင်တက်ရောင်လေးနဲ့68 69နောက်တစ်ခုကြာရင်69 100သဘောပေါက်ပြီနော်ဟိုတက်ချင်အိမ်ကမှတက်အခုမတက်နဲ့ဟုတ်ပြီနော်ရပြီလားကဲစက်ပူဇော်ကြစို့အဝိဇ္ဇာနိရောဓသစ္စိကရဏပရိယန္တံဘုဒ္ဓံတရဏံကိစ္ဆာမိအဝိဇ္ဇာနိရောဓသစ္စိကရဏပရိယန္တံဓမ္မံတရဏံကိစ္ဆာဓမ္မံလို့ဖတ်ပါလားဓမ္မံမဖတ်နဲ့ဓမ္မံနော်အလေးအကျင့်လေးလို့ဓမ္မံတရဏံကိစ္ဆာမိအဝိဇ္ဇာနိရောဓသစ္စိကရဏပရိယန္တံတံကံတရဏံကိစ္ဆာမိအဝိဇ္ဇာယဒွေဝ
วาอาเตตาวิรากานิโรธาติงคารานิโรธาทิสิเรนาปริยันตังโพธันตระนังกิสสามิอเวสายะตเววะอเตตะวิรากะนิโรธะติงคารานิโรธะทิสิเรนะปริยันตะธัมมันตระนังธัมมันลูกเนาะธัมมันธัมมันตระนังกิสสามิอเวสายะทิสิกรณะปริยัญจังโพธันตระนังกิสสามิติงคารานิโรธาวิญญาณานิโรธาทิสิกรณะปริยัญจังธัมมันตระนังกิสสามิติงคารานิโรธาวิญญาณานิโรธาทิสิกรณะปริยัญจังตังกันตระนังกิสสามิวิญญาณานิโรธานามรูปานิโรธาทิสิกรณะปริยัญจังโพธันตระนังกิสสามิวิญญาณานิโรธานามรูปานิโรธาทิสิกรณะปริยัญจังธัมมันตระนังกิสสามิวิญญาณานิโรธานามรูปานิโรธาทิสิกรณะปริยัญจังตังกันตระนังกิสสามินามรูปานิโรธาตัลลายรณานิโรธาทิสิกรณะปริยัญจังโพธันตระนังกิสสามิตัมมรูปานิโรธาตัลลายรณานิโรธาทิสิกรณะปริยัญจังธัมมันตระนังกิสสามินามรูปานิโรธาตัลลายรณานิโรธาทิสิกรณะปริยัญจังตังกันตระนังกิสสามิตัลลายรณานิโรธาหัตตานิโรธาทิสิกรณะปริยัญจังโพธันตระนังกิสสามิตัลลายรณานิโรธาหัตตานิโรธาทิสิกรณะปริยัญจังธัมมันตระนังกิสสามิตัลลายรณานิโรธาหัตตานิโรธาทิสิกรณะปริยัญจังตังกันตระนังกิสสามิภัตตานิโรธาเวทนานิโรธาทิสิกรณะปริยัญจังโพธันตระนังกิสสามิภัตตานิโรธาเวทนานิโรธาทิสิกรณะปริยัญจังธัมมันตระนังกิสสามิตัลลานิโรธาเวทนานิโรธาทิสิกรณะปริยัญจังตังกันตระนังกิสสามิเวทนานิโรธาตัณหานิโรธาทิสิกรณะปริยัญจังโพธันตระนังกิสสามิเวทนานิโรธาตัณหานิโรธาทิสิกรณะปริยัญจังตัณหานิโรธาทิสิกรณะปริยัญจังเวทนานิโรธาตัณหานิโรธาทิสิกรณะปริยัญจังตังกันตระนังกิสสามิตัณหานิโรธาอุปาทานานิโรธาทิสิกรณะปริยัญจังโพธันตระนังกิสสามิตัณหานิโรธาอุปาทานานิโรธา
Disikrena priyantan tamantaranangisami Dana nirodha upadana nirodha Disikrena priyantan tamantaranangisami Upadana nirodha bhava nirodha Disikrena priyantan bhogdantaranangisami Upadana nirodha bhava nirodha Disikrena priyantan dhammantaranangisami Upadana nirodha bhava nirodha Disikrena priyantan dhammantaranangisami Bhava nirodha sati nirodha Disikrena priyantan bhogdantaranangisami Bhava nirodha sati nirodha Disikrena priyantan dhammantaranangisami Bhava nirodha sati nirodha Disikrena priyantan dhammantaranangisami Sati nirodha saramrena nirodha Disikrena priyantan bhogdantaranangisami Sati nirodha saramrena nirodha Disikrena priyantan dhammantaranangisami Sati nirodha saramrena nirodha Disikrena priyantan dhammantaranangisami Dukkha prideva dukkha domanatta Upayata nirodha Disikrena priyantan bhogdantaranangisami Dukkha prideva dukkha domanatta Upayata nirodha Disikrena priyantan dhammantaranangisami Dukkha prideva dukkha domanatta Upayata nirodha Disikrena priyantan dhammantaranangisami Eva mejata kevalata doke kandata nirodha Disikrena priyantan bhogdantaranangisami Eva mejata kevalata doke kandata nirodha Disikrena priyantan dhammantaranangisami Eva mejata kevalata doke kandata nirodha Disikrena priyantan dhammantaranangisami Tachuta Kujimaru samueta pheja me soye Arinia di duriya se pidoare kanda Kajan duriya se pide matayin le yare po no Samue pheme dumya Madarungno yi samibwe swa shivare Kujimaru beberan teino yi male sipi nire Now taka Kujimaru sanjao male kuraji pheya No arin male sipi nire po no เออธรรมะไม่สวยเหมือนอะไรมาตรีชาผู้เยมาธรรมะเสร็จเนี่ยตรงอ่ะสาธิณีโรธะปริตตานิเนจินสุเรสาธิเตยะฤ6ญญ์จินจักสรามรณะนิโรธะสรามรณะเตยะฤ6ญญ์จินตุสายอกจินเนี่ยอสงสีติไตอ๋องหลุปาทาเลยอ้อมมาจีไล่တော့7ตองจีตอกะปริเตวะทุกขโทมนัตตะอุปายาตะนิโรธะฤบายบ่ไม่ชื่อตุจะတော့บ่เวเลยนิโรธะเว အဲ့ဒါဒီဘာကြောင့်လဲဆိုရင်တင်ထားတဲ့သူများသိရမှာဇာတိကြောင့်ဇာတိတိဟုသောအကြောင်းကြောင့်စရမရဏဆိုတာဒီအကျိုးရင်တခါဇာတိတိဟုသောအကြောင်းကြောင့်အကျိုးဆက်ကတောကပရိဒီဝဒုက္ခဒေါမနတ္တဒါကြောင့်ဇာတိနိရောဓပဲရှိတယ်သူရဲ့နောက်မှာစရမရဏမှာနိရောဓပါတယ်လို့တောကပရိဒီဝဒုက္ခဒေါမနတ္တဥပယတာမှာလဲနိရောဓပဲသူဒီအကျိုးဆက် Zadi shire dure chong yame a chose Hoaga saramarana a chosin Dajan zadi bisya saramarana Toka bri dewa doka domenata upayata tambo wanti How de la di bong san dwara Dajan di niyama Toka bri dewa doka domenata upayata Niro da banya so mi de me Kwa go lupu zoin ma so mi andri ta
ตัวสรามรณะลูเวนิโรธมาแยมดาลุปุโซยิมัตตตาลีตรีปีราปีเอวะเมตตาเกวละตะทุกข์ขันธัตตะมาเลนิโรธาไม่ရှိวนิโรธาดาโซนิโรธามาปาเรนิโรธาที่3เนี่ยရှိတယ်นัมเบอร์1อวิสานิโรธဟုတ်တယ်လားဟုတ်ရဲ့လားနံပါတ်1မှာလဲအဝိစာနိရောဓပြီးရင်နံပါတ်2မှာနံပါတ်3မှာလဲသောကပရိဒေဝဒုက္ခဒေါမနတဥပယတမှာလဲနိရောဓပဲဟုတ်တယ်လားပြီးရင်ဧဝမေတ္တမှာလဲနိရောဓပဲတွေ့တယ်လားနိရောဓဒီ3နေရာကျန်တာကနိရောဓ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 နဲ့သွားလိမ့်မယ်ဟုတ်လားအဝိဇ္ဇာယဒေဝအတေတဝိရာဂနိရောဓသင်္ခါရနိရောဓသင်္ခါရနိရောဓဝိညာဏနိရောဓနိရောဓနိရောဓနဲ့သွားလိမ့်မယ်ဟုတ်တလားကျန်နာကနိရောဓ3နေရာအဝိဇ္ဇာနိရောဓနောက်တစ်ခါသောကပရိဒေဝဒုက္ခဒေါမနတဥပယတနိရောဓဧဝမေတ္တကေဝလတဒုက္ခခန္ဓတနိရောဓမှတ်မိရေကွာအလွတ်ပူစော်ခြင်းတဲ့အခါကျရင်မမှားဘူးပေါ့။နောက်လေသွားလား။ဒါဆိုရင်និရောဓသစ္စာပြီးပြန်ပြီ။ဒါဆိုရင်သစ္စာဘယ်နှပါးပြီးသွားပြီလဲ။သုံးပါ။ဘာသစ္စာတွေပြီးသွားပြီလဲ။သုံးပါ။သစ္စာ၊ဒုတိယသစ္စာ၊និရောဓသစ္စာ။အခုနံပါတ်၄မက္ကသစ္စာ။နော်စာမျက်နှာ56ရောက်သွားပြီ။အဲ့တော့နံပါတ်၄မက္ကသစ္စာရဲ့အပေါ်ထိတ်ဆုံးမှတတိယဇင်စတယ်လို့မှတ်ထား။ကျမတို့ကစာမေးပွဲဝင်ဖို့ရတော့မဟုတ်ပါဘူး။ဒါပေမဲ့စာမေးပွဲကိုဝင်ပြီဆိုရင်တော့ပို့ကြည့်သွားလားမကြည့်သွားဘူးလား။အညာကျမတို့ကစာမေးပွဲဝင်ရင်ကိုဘလောက်မှတ်မိတယ်လဲ။စာမေးတဲ့ပွဲမှာကိုဘလောက်ရတယ်လဲလို့ဝင်ဖြေနိုင်ဖို့ဒါကြိုးစားတာပဲ။အဲ့တော့ဝင်ဖြေမယ်ဆိုရင်တော့နည်းနည်းမဖြေခင်ပုံစံနဲ့ဖြေမဲ့ပုံစံကွာသွားပြီပေါ့။ဖြေမဲ့ပုံစံဆိုရင်နည်းနည်းလေးကိုကပြင်ဆင်တာတွေစက်မှတ်တာတွေပို့ပြီးမှတ်မိအောင်ကြိုးစားလားမကြိုးစားဘူး။အဲ့တော့ဝင်ပြေးလိုက်တဲ့အခါကျတော့စိတ်ထဲမှာမှတ်ထားတာတွေတင်ညာထဲမှာမှတ်ထားတာကိုနှုတ်တရားစာတစ်လုံးနေနဲ့ရေးခွင့်ရသွားတာပေါ့စလုံးပေါင်းလဲပါသွားမယ်ဖြေလဲဖြေတတ်သွားမယ်ဆိုရင်အဲ့တော့ဖြေရင်းနဲ့လဲပူစော်လို့မရဘူးလားခုကျမတို့ယူရင်းနဲ့လဲပူစော်တယ်လို့ဖြေရင်းနဲ့လဲပူစော်နိုင်တယ်မဟုတ်ဘူးလားအဲ့တော့ဓမ္မမိတ်ဆွေတို့ဖြေခြင်းတဲ့သူများရှိခဲ့တော်လို့ပြောတာเนาะဒီမှာတော့မစစ်ပေးပါဘူးเนาะဓမ္မမိတ်ဆွေများတက်ဆိုင်ရာစာဖြေဌာနတွေမှာသွားဖြေလို့ပြောတာဟုတ်ပြီနော်ကဲမေဂသစ္စာစัจ चा ဆိုရဲ့မေဂသစ္စာဝဏနာပနာမဆိုတော့မေဂကမေဂသစ္စာကသစ္စာဝဏနာကအဖွင့်ပနာမကရှ िख ိုးခြင်းမေဂသစ္စာကိုဖွင့်ပြီးတော့ရှ िख ိုးမယ်တဲ့အဲ့ဒီမှာမေဂသစ္စာဘာဝနာလို့ပါထားဟုတ်လားအဲကြောင့်မေဂသစ္စာကြရင်ဘာကိစ္စလဲဘာဝနာကိစ္စဒုက္ခသစ္စာကပရိညာကိစ္စသမုဒိယသစ္စာကပဟာနာကိစ္စနိရောဓသစ္စာသစ္စိကရဏကိစ္စမေဂသစ္စာဒါလေးမှတ်မိရင်ကိုယ်လွယ်နေတယ်ဒါကြောင့်မေဂသစ္စာဘာဝနာအဲ့တော့ဘာဝနာဘက်မှာဒီဘက်မှာကြည့်မေဂသစ္စာကမေဂသစ္စာကိုဘာဝနာပါလေပွားများခြင်းပွားများခြင်းကိစ္စဒီဘာဝနာကိစ္စမဟုတ်လားကိစ္စဆိုတာလုပ်ငန်းပဲသစ္စာလေးပါး ਨੇ ပတ်သက်ပြီးတော့ကျေးဇူးတော်ရှင်မြတ်စွာဘုရားကတရားဥဒ္ဓမစက်ကြမှာသစ္စာလေးပါးဟောလားမဟုတ်လားအော်ရနေရမှာသစ္စာတို့သည်သူ့ရဲ့ကိစ္စသူ့ရဲ့လုပ်ငန်းကိုကိစ္စညံသစ္စာတို့ရဲ့လုပ်ငန်းတွေကိုသိတဲ့ညံကိုကိစ္စညံအဲ့ဒီသိတဲ့သိထိုက်တဲ့လုပ်ငန်းတွေကိုသိပြီးသွားတဲ့ညံကိုကတညံအိစ္ဆညံကတညံနောက်ပြီးတော့ဗာညံလည်းမသိဘူးဟဲ့သစ္စာညံရဲ့ကိစ္စညံသစ္စာညံကိစ္စညံကတညံသစ္စာရဲ့အမှန်တဘောကိုသိတာဒီသစ္စာညံသူရဲ့ကိစ္စတွေကိုသိတာကိစ္စညံဟာလာပွားလာကိုပြီးသွားတာရေလှုပ်ပြီးသွားတာကိုသိသွားပြီးပိုင်းခြားတာကိုသိပြီးသွားပြီးပယ်တဲ့နာပယ်ပြီးသွားပြီးပွားတဲ့နာပွားပြီးသွားပြီးဆက်ရောက်တာဆက်ရောက်တယ်လို့ပြီးသွားတာကိုကတညံဒါကြောင့်ညံတော်သည်သစ္စာ၄ပါးကိုအမှန်တဘောသစ္စာညံက၄ပါးသူရဲ့လုပ်ငန်းကိစ္စတွေကိုသိတဲ့ကိစ္စညံကလည်း၄ပါးသူကိစ္စတွေပြီးသွားတဲ့ကတညံကလည်း၄ပါးဆိုတော့သစ္စာ၄ပါးမှာညံတော်၁၂ပါးညံတော်ဆန်ပါညံတော်ဆန်ပါကိုသစ္စာ၄ပါးမှာညံတော်ဆန်ပါကိုမရသေးသမျှကလပ်ပလုံးနဲ့ငါဖျားရှင်သည်ဖျားဖြစ်တယ်လို့မဝင်ခံခဲ့ဘူးညံတော်၄ပါးမှာဟလာသစ္စာ၄ပါးမှာညံတော်ဆန်ပါကိုရပြီးတဲ့အချိန်ကစပြီးတော့သူဝိတုတ်တံအဟောတိငါဖျားဖြစ်ပြီလို့
ဝင့်ခန့်တယ်ဒါပေမဲ့တရားဥဒ္ဓမဆက်ကြမှာမပါဘူးလားဧဝံတိပရိဝတံ ద్వార တာကာရံယထာဘူတံညာနာဒတနံသူဝိတုတ်တံအဟောတိဟုတ်တယ်လားနေဝတဝဟံဆိုလေအဲ့ဒါမျိုးတွေစသည်ဖြင့်ထားပါဆိုရဲအဲ့တော့သစ္စာ၄ပါးမှာဉာဏ်သည်၁၂ပါးဒုက္ခသစ္စာဆင်းရဲခြင်းအမှန်တဘောသမုဒိယသစ္စာဆင်းရဲခြင်းအမှန်တဘောနိရောဓသစ္စာဆင်းရဲခြင်းအမှန်တဘောမဂ္ဂသစ္စာဆင်းရဲငြိမ်းချမ်းအမှန်တဘောလို့သိတဲ့ဉာဏ်သည်သစ္စာဉာဏ်ဒုက္ခသစ္စာသည်ပညာကိစ္စသမုဒိယသစ္စာသည်ပဟာနာကိစ္စนิโรธทิสสาติติสิกรณะกิสะเมฆทิสสาติภาวนาอะนี่โหลกิสะโอตีได้ญานโอกิสะญานทุกขทิสสาโอป้ายชาติตวาปิปิปริญญีตันติตมุริยะทิสสาปะหานะตันติဟုတ်လားติสินิโรธทิสสาติสิกตันติสัตยောက်ปี้ตวาปิเมฆทิสสาภาวิตันติปวามะปี้ตวาปิโซยิอะราติกตะญานအဲ့တော့ဉာဏ်တော်သစ္စာ၄ပါးဉာဏ်တော်၁၂ပါးဟုတ်ပြီနော်အဲ့တော့ကိုကျမတို့ကတော့ဘာမှမညာသေးဘူးလေဒါပေမဲ့ကျမတို့ကဘာဉာဏ်လေးတော့စရတယ်သစ္စာဉာဏ်လေးတော့နည်းနည်းသိလားမသိဘူးလားဒါပေမဲ့ကျမတို့ဘာလို့နေတာကိစ္စဉာဏ်ကိစ္စဉာဏ်သိအောင်ကျမတို့တွေအာထုတ်နေရတာအာထုတ်ပြီးတဲ့ကိစ္စပြီးသွားရင်နော်ဘာဉာဏ်နေရမလဲကတဉာဏ်ရမှာပေါ့စာတင်လိုက်တဲ့အချိန်တော့သစ္စာဉာဏ်လေးတွေရဲ့သဘောဒုက္ခသစ္စာဆောင်မဖြစ်ရင်တော့အောင်းနေစင်ရဲ့အမှန်တဘောဟောတမတ်သမုဒိယသစ္စာစင်ရဲ့ငြိမ်းစင်ရဲ့ကြောင့်အမှန်တဘောတမတ်နိရောဓသစ္စာစင်ရဲ့ငြိမ်းခြင်းအမှန်တဘောတမတ်မဂ္ဂသစ္စာစင်ရဲ့ငြိမ်းကြောင့်ကျမတို့စင်ရဲ့သစ္စာဉာဏ်တော့ကျမတို့သိလားမသိလားဘလို့သိတာလဲဆိုတော့မှတ်ပြီးသိတာသဘောတွေ့ပြီနော်စာတွေ့သိပြီပေါ့ခန္ဓာတွေ့သိအောင်ကြိုးစားမလားမကြိုးစားဘူးလားအဲ့တော့ကဲဒါကိုကျမတို့ကမဂ္ဂသစ္စာဆိုတာဒီမဂ္ဂတခုမဲ့တခုအဲ့ဒါကြောင့်မဂ္ဂရဲ့အဓိပ္ပာယ်ရေးရအောင်မဂ္ဂဆိုတာကျမတို့သိပြီးသားလမ်းကြောင်းလေဟုတ်လားမဂ္ဂကိုအတူပြောလိုက်တော့မဲ့မဟုတ်လားအဲဆိုမဂ္ဂကိုပြောမယ်ဒီမှာပါတဲ့မဂ္ဂကိုပြောမယ်ကျမတို့ပြီးဒီမှာအတင်းတော့ကလေမဂ္ဂဆိုတဲ့နေရာမှာလမ်းကြောင်းကြီးသုံးွယ်တင်ရတခုမရေဘူးနော်လမ်းကြောင်းကြီးသုံးခုတင်ရတယ်ဒုက္ခရိဘုံတို့သွားရလမ်းကြောင်းဒုက္ခရိဘုံတို့သွားရလမ်းကြောင်းနိဗ္ဗာန်တို့သွားရလမ်းကြောင်းဆိုမဲ့သုံးခုဒုက္ခရိဘုံတို့သွားရလမ်းကြောင်းဒုက္ခရိမဲ့ตุกฤบုံတို့လူဘုံနဲ့ဘုံပြမဘုံသွားရလမ်းချောင်းตุกฤမဲ့နိဗ္ဗာန်ကိုသွားရလမ်းချောင်းကိုတော့လောကုတ္တရာမဲ့နိဗ္ဗာန်မဲ့ဟုတ်လားဒါဆိုရင်မဲ့တစ်ခုမှာလမ်းချောင်းလို့သုံးတယ်အဲ့ဒီလမ်းချောင်းကြီးမှာပါတဲ့အင်္ဂါစိတ်ပိုင်းကိုတော့မက်ကင်းလို့မသုံးလားตุกฤบုံကိုသွားရလမ်းချောင်းကြီးရဲ့အင်္ဂါစိတ်ပိုင်းဒီ၄ခုตุกฤမက်ကင်း၄ပါးလူဘုံနဲ့ရွာပြမဘုံသွားရလမ်းချောင်းကြီးရဲ့ตุกฤမဲ့ရဲ့အင်္ဂါစိတ်ပိုင်းက၈ပါးတမ္မာမက်ခင်၈ပါးနိဗ္ဗာန်ကိုသွားရလမ်းကြောင်းကြီးရဲ့အင်္ဂါအစိတ်ပိုင်းကလည်း၈ပါးပဲနိဗ္ဗာန်နာမယ်အဲ့ဒါဒီဘောဓိပက္ခိယမှာပါတဲ့မက်ခင်အခုပြောသွားတဲ့ဒုက္ခိမက်တို့သူက္ခိမက်တို့ကအကုသလsorry ဒီနေရာမှာမိတ္တကသင်္ဃဟဆိုရဲကုသိုလ်အကုသိုလ်ရောနေတဲ့အချိန်မှာပါတဲ့မက်ခင်၁၂ပါးမက်ခင်၁၂ပါးဒုက္ခိမက်ခင်၄ပါးမှာမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါယမမိစ္ဆာတမာတိသည်အပယ်လေးပုံကိုသွားရလမ်းကြောင်းကြီးရဲ့အင်္ဂါစိတ်ခန္ဓာကိုယ်ကြီးတစ်ခုမှာကိုယ်ဆိုတဲ့ခန္ဓာကြီးမှာအရေးကြီးတဲ့အစိတ်အပိုင်းကိုကိုယ်အင်္ဂါလို့သုံးရတယ်ဒါကြောင့်ခန္ဓာကိုယ်မှာကိုယ်အင်္ဂါတွေရောမရှိဘူးလားအဲ့တော့ခန္ဓာကိုယ်အတွက်အရေးကြီးတဲ့အစိတ်အပိုင်းကိုကိုယ်အင်္ဂါလို့သုံးရတယ်လို့အာယုံကိုဆွတ်ဆိုက်သောဇန်ရဲ့အစိတ်အပိုင်းအရေးကြီးတဲ့အစိတ်အပိုင်းကိုဇန်အင်္ဂါဇာနင်းလို့သုံးရတယ်ဇာနအင်္ဂဇာနင်္ဂအဖြတ်ဆိုပြောတော့ဇာနင်းမက်ဆိုတဲ့လမ်းကြောင်းကြီးရဲ့အရေးကြီးတဲ့အစိတ်ပိုင်းကိုမက်ကအင်္ဂမက်ကင်ကမက်ကင်လို့သုံးရတယ်ဒါဆိုမက်ကင်နေပေါင်းလိုက်ရင်မက်ဖြစ်တော့ဒုက္ခိမက်ကင်၄ခုပေါင်းရင်ဒုက္ခိမက်ဒုက္ခိမက်ကင်၈ပါးပေါင်းရင်ဒုက္ခိမက်နိဗ္ဗာန်မက်ကင်၈ပါးပေါင်းရင်နိဗ္ဗာန်လောကုတ္တရာမက်ရလားမရလားဒါကြောင့်အခုပြောမှာကတော့လောကုတ္တရာမက်ကင်ကိုပြောမှာပါအဲကြောင့်လောကုတ္တရမက်ကတနည်းအားဖြင့်နိဗ္ဗာန်ကိုသွားမယ်နိဗ္ဗာန်မက်ကကိုပြောမှဖြစ်တဲ့အတွက်ကြောင့်ဒီမှာပါတဲ့မက်ကသည်လမ်းကြောင်းမယ်နော်ဒီမက်ကရဲ့အဓိပ္ပာယ်ရေးတော့မယ်ရေးကြစို့မက်ကလေးဝိုင်းထားစန့်ကျင်ဘက်ကိလေသာတို့ကိုစန့်ကျင်ဘက်ကိလေသာတို့ကိုသမုတ်စေတဗဟံအားဖြင့်သမ
မုတ်စေတာပဟံအာဖြစ်ပယ်တက်လျက်နိဗ္ဗာန်သို့အာယုံပြုသောအာဖြင့်အာယုံပြုသောအာဖြင့်တွားရောက်တတ်သောကြောင့်မေဂမီဤမေဂမက်မီဤအတူတူပဲပေါ့ဒီမေဂသည်လောကုတ္တရာမေဂကိုဆိုလိုတယ်သူဒီအလုတ်အနေနဲ့နှလုတ်လုတ်သွားတယ်ဟုတ်တယ်လားပယ်ခြင်းကိစ္စရယ်သွားဆက်ရောက်ခြင်းကိစ္စရယ်ဟုတ်လားရှင့်ဟုတ်လားပယ်ခြင်းကိစ္စရယ်ဖျောက်ချင်းကိဘာလို့ပယ်လဲဆိုစန့်ကျင်ဘက်ကိလေသာတို့ပယ်တယ်ဘလို့ပယ်လဲသမုတ်စေတပဟံဆိုရဲအမြင့်ပြတ်ပယ်တယ်ပဟံ၃ချက်မှာမဲ့ရဲ့ပယ်ပုံကသမုတ်စေတပဟံပယ်ပြီးလို့ရှိရင်ဘာလို့လဲနိဗ္ဗာန်ကိုသွားတယ်ဆိုတာနိဗ္ဗာန်ဘုံဌာနကြီးကိုသွားတယ်လို့ထင်သွားမှာဆိုလို့နိဗ္ဗာန်ကိုအာယုံပြုသောအာဖြင့်ဆိုအဲ့ဒီအာယုံပြုတဲ့နိဗ္ဗာန်ကိုအာယုံပြုတယ်ဆိုအဲ့ဒီနိဗ္ဗာန်ဒီဘာနိဗ္ဗာန်လို့ထင်လဲကိလေသာတွေချုပ်ငင်းခြင်းကိလေသာနိဗ္ဗာန်ပေါ့ဟုတ်လားဝိဘကမဇာယုတ်ခန္ဓာကျင်ရှိလျက်ခံစားအာယုံပြုအပ်သောကိလေသာနိဗ္ဗာန်ဟုတ်လားကိလေသာနိဗ္ဗာန်အဲ့ဒီကိလေသာချုပ်ငိမ့်တာကိုလက်တွေ့ခံစားလို့မရဘူးလားဒိဋ္ဌာဓမ္မိကနိဗ္ဗာန်သည်သဥပါရိတေတနိဗ္ဗာန်မီ၏ဆိုတော့မဲ့နဲ့အာယုံပြုတာဒီမဲ့စိတ်သည်ဘာကိုအာယုံပြုနိဗ္ဗာန်ကိုဧကံအာယုံပြုတယ်ဖို့စိတ်ကရောနိဗ္ဗာန်ကိုမဲ့ဖို့တို့သည်မဲ့စိတ်လေးပါဖို့စိတ်လေးပါဘောင်းလောကုတ္တရာစိတ်၈ပါးဒီနိဗ္ဗာန်ကိုဧကံအာယုံပြုတယ်အဲ့ဒီအာယုံပြုတာကိုပဲသွားတယ်လို့သုံးတယ်သွားရောက်တယ်လို့သုံးတယ်ရှင်းတယ်နော်နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ဒီမဲ့စိတ်ဖို့စိတ်တွေအာယုံပြုတာနိဗ္ဗာန်ဒီဘာနိဗ္ဗာန်လဲဆိုခိလေသာနိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်မဟုတ်ဘူးခန္ဓာချုပ်တာအနုပါတိဒေတာနိဗ္ဗာန်ဆိုဝိဘက်ကမ္မဇယုတ်ခန္ဓာကျွင်းမရှိအဆုံးစွန်ပြိနိဗ္ဗာန်စံမှုကြမှာခန္ဓာနိဗ္ဗာန်တန်တရားလဲစရာ no မရှိတော့တဲ့အတွက်တံပရာယိကနိဗ္ဗာန်တို့သည်အနုပါတိဒေတာနိဗ္ဗာန်မီ၏အဲ့ဒီနိဗ္ဗာန်ကတော့ယဟန္တာအရှင်မြတ်ကြီးတွေပြိနိဗ္ဗာန်စံသွားပြီးဆောက်ဆိုက်ရောက်သွားတာကိလေသာတွေလည်းငြိမ်းယုံနေမကဘူးခန္ဓာပါငြိမ်းသွားတယ်ကိလေသာငြိမ့်တဲ့နိဗ္ဗာန်တဥပါတိဒေတာနိဗ္ဗာန်ဝိဘက်ကမ္မဇယုတ်ခန္ဓာကျင်းရှိလျက်မဲ့ရတဲ့အခိုက်မှာအာယုံပြုလိုက်တာဖို့ရတဲ့အခိုက်မှာဖလသမဘဝင်ဆိုင်အာယုံပြုတဲ့နိဗ္ဗာန်သည်တဥပါတိဒေတာကိလေသာနိဗ္ဗာန်ဒိဋ္ဌဓမ္မိကနိဗ္ဗာန်သည်တဥပါတိဒေတာနိဗ္ဗာန်ဒါကြောင့်မဲ့သောတစ်ကြိမ်လေးမှာအာယုံပြုလိုက်တာဒီလည်းပါပဲနိဗ္ဗာန်မဲ့သောတစ်ကြိမ်မှာမဲ့သောတစ်ကြိမ်လေးမှာကိစ္စ၄ချက်ပြုတယ်လေဟုတ်လားဟုတ်လားစီမီသည်မိစာကိုလာအမှောင်ပယ်ရှင်းအလင်းရောင်လွှမ်းစီခန်းစီမှုကိစ္စကိုတပြိုင်နဲ့ဖြုတ်တယ်စီမီခွက်ကလေးထဲမှာစီထည့်ထားမယ်ရှေးတုန်းကခွက်ထဲမှာရှိတဲ့စီလေးမှာမိစာလေးတက်ထားတယ်အဲ့ဒီအချိန်မှာမီးလေးနှိမ့်လိုက်တာနဲ့မီးလေးနှိမ့်လိုက်တာနဲ့တပြိုင်နဲ့အဲ့ဒီမီးလေးသည်မိစာကိုလည်းလောင်လိုက်တယ်မိစာလောင်နေတဲ့အချိန်မှာပဲမှောင်နေခြင်းမှာမီးထွန်းလိုက်လို့ပြောတဲ့အတွက်အမှောင်ကိုလည်းပယ်ရှင်းတယ်အမှောင်ပယ်ရှင်းုံနေမှာကောင်းအလင်းရောင်ကိုလည်းလွှမ်းတယ်လို့တပြိုင်နဲ့စီကိုလည်းခန်းစေတယ်လေးချက်ကိုပြုတယ်လို့ပဲတဲ့မက်စိတ်တို့ဒီလေတစ်ချိန်တည်းမှာပဲဒုက္ခသစ္စာကိုပိုင်းခြားသိမယ်သမုဒယသစ္စာကိုအကျွင့်မဲ့ပယ်မယ်အကျွင့်မဲ့ပယ်မယ်နိရောဓသစ္စာကိုဆက်ရောက်မယ်မကသစ္စာကိုပွားများခြင်းတက်စခန်းပြီးသွားလိမ့်မယ်။ဒါ ਉਹ ပဲဒုက္ခသစ္စာကိုပိုင်းခြားသိတာကိုပရိညာကိစ္စသမုဒယသစ္စာကိုကျွေးမဲ့ပယ်တာကိုပဟာနာကိစ္စနိရောဓသစ္စာကိုဆက်ရောက်တာကိုသစ္စိကရဏကိစ္စမကသစ္စာပွားများတာကိုဒါကြောင့်မဲ့သောတစ်ချိန်မှာကိစ္စ၄ချက်ကိုတပြိုင်နဲ့ပြောတာမဲ့ကိစ္စ၄ချက်ဒါကြောင့်မက္ခဆိုတဲ့အတိတ်ပဲဒီအခုဒီမှာနှစ်ချက်ရေးထားတယ်ဟုတ်တယ်လားကိလေသာစန့်ကျင်ဘက်ကိလေသာတို့ကိုသမုတ်စေတပဟံအာဖြင့်ပယ်တတ်လျက်ဆိုတာသမှုရိယသစ္စာကိုပယ်တယ်ပယ်ပြီးတာနဲ့နိရောဓသစ္စာကိုစိုက်ရောက်တယ်နိဗ္ဗာန်ကိုအာယုံပြုသောအာဖြင့်သွားရောက်တတ်သောကြောင့်ဆိုအဲ့ဒီအချိန်မှာမပါတာမက္ခဆိုတာဒီမက္ခင်၈ပါးပေါင်းမနေဘူးလား
ไอ้มาตีละแม่กินตะมารีแม่กินปัญญาแม่กินนี่สังเจิมมีลูกอเมียตะบองนี่ผิดไอ้เฉยมาแม่ยะวาละแม่ยะเลยไอ้เฉยมาだจังเจซุรอရှင်ဒီထဲမှာဘာသစ္စာမပါလို့ဆိုမေကသစ္စာနဲ့ဒုက္ခသစ္စာမတွေ့ဟုတ်လားအခု definition နဲ့မှာမေကရဲ့အဓိပ္ပာယ်ကိုရေးတဲ့အချိန်မှာဒုက္ခသစ္စာမပါဘူးမေကသစ္စာမပါဘူးဟုတ်လားဘာလေးရေးထားလဲခုခေါင်းစဉ်ကမေကသစ္စာကိုတိုင်းမေကသစ္စာမှာမက်သည်စံကျင်တဲ့ကိလေသာတွေကိုသမုတ်စေတာအပြင်ပယ်လျက်ဆိုတော့စံကျင်မဲ့ကိလေသာကိုပယ်တာသမုဒိယသစ္စာကိုပယ်ပြီးတော့နိဗ္ဗာန်ကိုအာယုံပြုသောအပြည့်ဆက်ရတဲ့ဆိုနိရောဓသစ္စာပါမနေဘူးလားဘာမပါဘူးလဲဆိုဒုက္ခသစ္စာမှာသူကိုယ်တိုင်ကမဂ္ဂသစ္စာလीဒါဆိုရင်ကျေးဇူးတော်ရှင်ပမောက္ခချုပ်ဆရာတော်ဘုရားရဲ့ဩဝါဒဒုက္ခသစ္စာခန္ဓာကြီးပေါ်မှာတဲ့သူရဲ့အလုတ်ကဒုက္ခသစ္စာခန္ဓာကြီးပေါ်မှာမဂ္ဂသစ္စာကိုထူထောင်ပွားများမယ်အလုတ်ကဒုက္ခသစ္စာခန္ဓာကြီးပေါ်မှာပဲမဂ္ဂသစ္စာဆိုရဲသီလသမာဓိပညာတွေကိုပွားများနေတယ်သီလမခင်သမารိမဲ့ခင်ပညာမဲ့ခင်ဆိုတာဘယ်ခန္ဓာမှာပဲပွားတာဒုက္ခသစ္စာခန္ဓာကြီးကိုအရင်တည်၍သီလသမารိပညာဆိုတဲ့မဂ္ဂသစ္စာကိုထူထောင်သွားရင်တဲ့သမုဒိယသစ္စာကိုပယ်၍နိရောဓကိုဆက်ရောက်မယ်ဆရာတော်ဖျားကြီးဩဝါဒဒုက္ခသစ္စာခန္ဓာကြီးဒီအရင်ပြုအောင်လားမပြုအောင်ဒီခန္ဓာကြီးမကောင်းဘူးမကောင်းဘူးဆိုပေမဲ့ဟရိခန္ဓာကြီးကိုရှေးသူတော်ကောင်းကြီးတွေကအသုံးချသွားတယ်သူတော်ကောင်းမဟုတ်တဲ့ဟာလာကျမတို့ငမိုက်သားတွေကတော့ဒီခန္ဓာကြီးနဲ့ပဲကိလေသာတွေပွားစည်းချောင်းတွေလှုပ်သွားတယ်သူတော်ကောင်းကြီးတွေကတော့ဒီခန္ဓာကြီးကိုညံ့အသွင်နဲ့ဒီခန္ဓာကြီးကိုဖောင်ကြိုကြီးအသွင်နဲ့အသုံးပြုသွားတယ်ဟိုမှာဘက်ကန်းကနေဒီမှာဘက်ကန်းကနေပြီးတော့ဟိုမှာဘက်ကန်းကိုသွားတဲ့အခါမှာဟိုဒီခန္ဓာကြီးကိုဖောင်းအသွင်နဲ့အတုံးချပြီးကိုသွားရင်ဟိုမှာဘက်ကန်းရောက်သွားရင်သွားခဲ့တဲ့ကိုလိုချင်တဲ့ပန်းနဲ့ရောက်သွားဒီဖောင်းကြီးကိုထမ်းသွားเสียရမလို့တော့ဒါကြီးကိုထားခဲ့ရုံပဲဟုတ်လားဒါကြောင့်ကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးဟိုဘက်ကန်းကငိမ့်အေးတယ်ဟိုဘက်ကန်းကြီးကငိမ့်အေးတဲ့နေရာမှာဒီမှာဘက်ကန်းဆိုတဲ့ခန္ဓာတွေရှိရာကနေခန္ဓာငိမ့်ရာဟိုမှာဘက်ကန်းကိလေသာငိမ့်ခန္ဓာငိမ့်ရာဟိုဘက်ကန်းကြီးကိုရောက်ဖို့ကတော့ဒီဘက်ကန်းခန္ဓာကြီးကနေပြီးတော့ဒီခန္ဓာကြီးကိုဖောင်ကြို့အတွင်နဲ့အသုံးပြုမယ်ဒီခန္ဓာကြီးတွေကနေသီလအနှစ်တွေဆွဲထုတ်ပါသီလမဲ့ခင်၃ပါးတမာရီအနှစ်တွေဆွဲထုတ်ပါပညာမဲ့ခင်၂ပါးကိုဆွဲထုတ်၍မဲ့ခင်၈ပါးရင်ရထားတနည်းအားဖြင့်မဲ့ခင်ရှင်မဲ့ခင်ဖောင်ကြီးနဲ့ပြောပြောကြီးစီးပြီးတော့သီလသမารိပညာတွေထူထောင်ပြီးတော့သွားရင်းနဲ့ထူထောင်လိုက်သီလတွေထူထောင်သွားရင်ကာယကဝစီကံမှာပါတဲ့အကုသိုလ်တွေပယ်လာနိုင်နေမယ်သမာရိမဂ္ဂင်တွေကိုထူထောင်လိုက်မနောကံမှာရှိတာတွေပယ်လာပြီးတော့ပညာမဂ္ဂင်တွေဆိုရင်တော့သမုတ်စေတာပဟံထိပယ်သွားနိုင်လားမပယ်သွားနိုင်လားဒါလေးကိုဆိုလို့တော့ဒုက္ခသစ္စာခန္ဓာဤဘောတွင်မဂ္ဂသစ္စာသီလသမารိပညာများကိုပွားများအထောက်ထူထောင်ခြင်းအဖြစ်သမုဒိယသစ္စာကိုပဲကနိရောဓသစ္စာကိုစိုက်ရောက်မှဖြစ်တဲ့အတွက်အဲ့ဒီရဲ့အဖျားလေးကိုဆွဲထုတ်လိုက်တော့မက်ကဆိုသည်မှစန့်ကျင်ဘက်ကိလေသာတည်းဟုသောသမုဒိယသစ္စာတို့ကိုသမုတ်စေဒဗဟံအာဖြင့်အမြင့်ပြတ်ပယ်တတ်၍နိဗ္ဗာန်တည်းဟုသောနိရောဓသစ္စာကိုအာယုံပြုသောအဖြစ်စိုက်ရောက်တက်သွားတတ်တာကိုပဲမက်ကဟုခေါ်ပါသည်မှတ်မိသွားလားမမေ့ပါနဲ့။ကဲရေးကြပါစို့။မေကသစ္စာဤတရေကိုမှမက်စိတ်၄ပါး၌ရှင်သောမက်ခင်တရေကို၈ပါး။ဟုတ်ပါရဲ့လားရှင်။မက်စိတ်၄ပါး၌ရှင်သောမက်ခင်တရေကို၈ပါး။ဒါမေးရှင်များရှင်။မက်စိတ်တွေဖြစ်လာပြီဆိုရင်မက်ဆိုတာလောကုတ္တရာကုသိုလ်လေလောကကလွန်မြောက်စေသောကုသိုလ်ဟုတ်ပါရဲ့လားရှင်မက်စိတ်ဖြစ်လာရင်စေတသိက်ပေါင်း36ရှင်ပါတယ်ရှင်မက်စိတ်မှာစေတသိက်ဘယ်လောက်ရှင်လဲ36ဖြစ်ပါတယ်36မှာအညာတမန်စေတသိက်က73ပါဖြစ်ပါတယ်ဟုတ်ပါလားရှင်
တောပနတာဒါရဏစေတသိက်က19ပါဖြစ်ပါတယ်ရှင်ဝရတိစေတသိက်က3ပါဖြစ်ပါတယ်ရှင်ပညာစေတသိက်တပါအပမညာမပါပါဘူးရှင်အပမညာဘယ်လိုပါပါမလဲပညာသမန်းစေတသိက်က13ပါတောပနစေတသိက်25ပါနဲ့သာပေါင်38ဖြစ်မှာပေါ့ရှင်အညာသမန်းစေတိတ်က13ပါးဖြစ်ပါတယ်။သောဘနစေတိတ်25ပါးတည်းကအပမညာကျင်လိုက်ရင်23ပါး။ပေါင်းလိုက်ရင်36ဖြစ်ပါ။အဲ့ဒီ36ကိုကျမတို့ကအဲ့ဒီမှာအပမညာပဲဖယ်ပြီးတော့ပြောရင်သောဘနတာဒါရဏစေတိတ်က19ပါး။ဝရတိစေတိတ်က3ပါး။ပညာစေတိတ်တစ်ပါး23ဖြစ်ပါတယ်ရှင်။အဲ့ဒီထဲမှာတဲ့မဂ္ဂင်တရားကို10ပါးပါပါတယ်။မဂ္ဂင်တရားကို10ပါးကိုကြည့်ဝိရဒိစေတိတ်3ပါးမှာတမဝါစာတမကမန္တတမအာဇီဝဆိုသည်မှာကျမတို့မဟာကုသိုလ်မှာရှင်ရင်ယံခအတီးတီးဖြစ်ပါတယ်ရှင်ဟုတ်ပါလားဟုတ်လားလည်းမသိပါဘူးရှင်မဟာကုသိုလ်စိတ်10ပါးမှာယံခအတီးတီးအသက်မွေးဝမ်းကြောင်းနဲ့မဆိုင်တဲ့အခုလိုအချိန်မျိုးမှာဝစီဒုစရိုက်တွေလွန်ကျူးဖို့ကြုံလာတယ်မလွန်ကျူးဘဲရှောင်လိုက်ရင်တမဝါစာဝိရဒိဖြစ်ပါတယ်အတ္တမွေးဝမ်းကြောင်းနဲ့မဆိုင်တဲ့အခုလိုချိန်မှာကာယဒုစရိုက်၃ပါးဆိုရယ်သူ့အသက်တချေသူ့အစာကိုချေသူ့အရာပြင်မာခြင်းနေရာရှောင်ရင်တမကမန္တဖြစ်ပါလေအတ္တမွေးဝမ်းကြောင်းနဲ့ဆိုင်တဲ့အချိန်မှာတောင်မှ9ပါးကိုရှောင်ရင်တမအာဇီဝပါခုအချိန်မှာမဟာကုသိုလ်စိတ်ဖြစ်နေတဲ့အချိန်မှာခုအချိန်မှာဝရတိစေတိတ်၃ပါးလုံးဝမရှိမအောင်ရှင်ဟုတ်ပါလားမဟာကုကုသိုလ်တွေဖြစ်မှာရူပဇံအရူပဇံကုသိုလ်တွေထူထောင်နေတဲ့အချိန်မှာဝရတိလုံးဝမရှိမအောင်ရှင်ဟုတ်လားဝရတိစေတိတ်ဒီမာကုတ္တစိတ်10ပါး၌ယံခအသီးသည်လောကုတ္တရာစိတ်10ပါး၌အမြဲတပေါင်းလေးဆိုမဲ့ဆိုတဲ့လောကုတ္တရာစိတ်မှာတော့တီလမဲ့ခင်3ပါးအနေနဲ့အမြဲတပေါင်းလေးရှင်ပါလေရှင်ဒါဆိုရင်လောကုတ္တရာဆိုတဲ့မဲ့စိတ်4ပါးမှာစိတ်တသိက်36မရှိဘူးလားအဲ့ဒီထဲမှာဝရတိစေတိတ်3ပါးသည်တီလမဲ့ခင်3ပါးလို့မှတ်ထားပါရှင်ရလားကဲသမารိမက္ခင်3ပါးကိုကျွန်မရှာပြပါမယ်။သမာရိမက္ခင်3ပါးမှာတမဝါယမဆိုတာပကိန်းစေတသိက်6ခုတည်းကပါနေတဲ့ဝိရိယဖြစ်ပါလေ။တမဝါယမမက္ခင်သည်ဝိရိယတရကိုဟုတ်လားရှင်။ပကိန်းနဲ့ကတစ်ခုပါသွားပါပြီ။ဟုတ်ပါလားရှင်။ပြီးရင်တမတတိသည်သောဘနတာဒရဏ19ပါးထဲမှာတတိမရှိဘူးလား။တမတတိမက္ခင်ဖြစ်ပါလေ။တဘာစိတ်ဒါဒါရဏစေတိတ်9ပါးထဲမှာဧကကရာသည်တမာတမာရီဖြစ်ပါတယ်ဟုတ်လားတမာရီမဲ့ခင်3ပါးပါမနေဘူးလား36ထဲမှာတမာရီမဲ့ခင်3ပါးပညာမဲ့ခင်2ပါးရှာပါမယ်ဝိတ္တစေတသိက်သည်တမာသင်္ကပ္ပဖြစ်ပါတယ်ပညာစေတသိက်သည်တမာဒိဋ္ဌိဖြစ်ပါတယ်ဒါဆိုရင်စေတသိက်မဲ့စိတ်မှာစေတသိက်36ထဲမှာမဲ့ခင်တရကို10ပါးသည်မက္ခသစ္စာဖြစ်ပါတယ်အခုမက္ခသစ္စာအရာကောက်ပါဆိုရင်မက်စိတ်၄ပါး၌ရှင်တော်မက္ခင်တရကို10ပါးဒီမက္ခသစ္စာပါအဲဆိုရင်မက္ခသစ္စာဆိုတာမက္ခင်10ပါးပေါင်းမှမက်ဖြစ်လားမဖြစ်ဘူးလားဟုတ်လားအဲဆိုမက္ခသစ္စာအရာကောက်ရမှာမက်ကိုကောက်ရတာလားမက္ခင်တရကိုကောက်ရတာမက်ရဲ့အင်္ဂါကိုဒါလင်ပွားများရမှာဖြစ်တဲ့အတွက်မက်ကပွားလို့မရမက်ဆိုတာတကြိမ်ပဲဖြစ်တာဟုတ်လားလို့တကြိမ်နဲ့တော့တွေးမှာပွားလို့မရဘူးမက်ဆိုတာတကြိမ်ပဲရှိတယ်မက်သေးတာအထက်ထက်ဖြစ်ရင်တော့ဒါကိုပွားတယ်လို့သုံးမှာပေါ့ဖိုးကတော့အထက်ထက်ဖြစ်လားမဖြစ်ဘူးလားဖိုးစောသည်အကြိမ်များစွာမက်စောသည်တကြိမ်သို့တော့မက်စောတကြိမ်မှာမက်ရဲ့အင်္ဂါ10ပါးပါမနေဘူးလားအဲ့ဒီမက်ရဲ့အင်္ဂါ10ပါးကတော့သီလဆိုတာတကြိမ်နဲ့စောက်တည်ပြီးပြီးလို့မရဘူးကာယကံဝစီကံနေဖြူစင်အောင်တစတစကြိုးစားလာလို့တီလစံချိန်မီတဲ့နေ့မှာတပေါင်းကြီးဖြစ်မယ်စံချိန်မမီရင်တပားစီပဲသွားအောင်တမာရီမက်ခင်ကလည်းကြိုးစားနေတဲ့အချိန်မှာအလုတ်မက်ခင်တရားထုတ်နေတဲ့အချိန်မှာရောစာတင်တဲ့အချိန်မှာအလုတ်မက်ခင်၅ပါးတော့ရှိပါတယ်အခုကျမတို့စာတင်နေတဲ့အချိန်မှာတမာဝါယမလည်းရှိပါတယ်တမာတတိလည်းရှိပါတယ်တမာရီတွေလည်းရှိပါတယ်တမာသင်္ကပ္ပတွေလည်းရှိပါတယ်တမာဒိဋ္ဌိဒါကြောင့်စာတင်တဲ့အခိုက်မှာလည်းအလုတ်မက်ခင်၅ပါးပါတရားတွေအထုတ်နေရင်လည်းအလုံးမဲ့ခင်၅ပါးပါဖျားရှိခိုးနေရင်လည်းအလုံးမဲ့ခင်၅ပါးပါမဟာတရုံတော်ကြီးပူဇော်နေရင်လည်း၅ပါးပါပဲသို့တော့အဲ့ဒီလိုတစတစစူးစားရင်းနဲ့ဒါတွေအကောင်းလာတဲ့တနေ့မှာတီလာကတော့ကျမတို့တရားအထုတ်ရင်လည်းကြိုပြီးတော့စောက်တည်ထားရတယ်။လွန်ကျူးစရာရှိရင်လည်းစောက်တည်ထားရတယ်။စောက်တည်တဲ့တီလာ
သမာဒနာတိလစောက်တည်ထားတာဟုတ်တလားကြုံတွေ့လာတဲ့အချိန်မှာစောက်တည်တဲ့တမ္ပတဝရတိသမာဒနာဝရတိနောက်ဆုံးယဟန္တာများဟိုမန့်ကြရင်တမုတ်စေတဝရတိဆိုတဲ့နေရာမှာကျမတို့တွေကအခုစောက်တည်ထားတယ်လွန်ကျူးစရာမရှိသေးတော့စောက်တည်တဲ့ကုသိုလ်ရမယ်လွန်ကျူးစရာရှိမလွန်ကျူးပဲရှောင်လိုက်ရင်တော့တမ္ပတဝရတိထပ်ဖြစ်မယ်အရိယာတော်စင်ကြီးတွေကြတော့သမုတ်စေတဝရတိဖြစ်သွားတယ်သဘောပေါက်လားဒါကြောင့်ဝရတိစေတိတ်၃ပါးဒီကျမတို့မှာတော့ယံခအတီးတီးခုချိန်မှာစောက်တည်တဲ့ကုသိုလ်ရတော့လေဒီချိန်မှာဝရတိမရှင်းဘူးရှင်မဲ့ရရင်တော့တပေါင်းနီးပါသွားမယ်ဆိုတော့သီလမဲ့ခင်၃ပါးဒီလေပွားရမယ်ကိစ္စတမာရီမဲ့ခင်နေရာလေပွားရမယ်ကိစ္စပညာမဲ့ခင်ရာလေပွားရမယ်ကိစ္စဆိုတဲ့အတွက်ဘာဝနာရှင်းပါလားရှင်ဒါဆိုရင်မဂ္ဂသစ္စာအရာဘာဝကောက်ရမယ်မက်စိတ်၄ပါး၌ရှင်တော်မဲ့ခင်တရေကို၈ပါးပဲကောက်ရမယ်ဒါဆိုရင်ကျန်တဲ့စေတသိက်36ထဲကကျန်နေတဲ့28ပါးကျန်မှာပေါ့36ထဲက8ခုနှုတ်28မက်စိတ်က၄ခုလုံးပေါင်းမဖြစ်ဘူးတစ်စိတ်ပဲစိတ်ကတင့်နဲ့ပေါင်းလိုက်တော့29အဲ့ဒါဒီသစ္စာဝိမုံသစ္စာမထိုက်ဘူးရှင်းလားဒီနေ့ဒီလောက်နဲ့ရက်ကြပါမယ်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နဲ့ဖြာကျန်းမာချမ်းသာကြပါစေသက်ရှိကျန်းမာစွာဖြင့်တော်ကောင်းတရားများစတဲ့တပူဝါတုအထုတ်ကျင့်ကြံနိုင်ကြပါစေ